သာရဖျားဒီကောင်းမြတ်တော်မူ၍ပြုနာတော်ဆင်မြဲတည်အတွက်ကြောင့်သာရဖျားရဲ့နာမတော်ကိုကျွန်တော်ရှေးစွာချီးမွမ်းပါတယ်ဒီနေ့ကျွန်တော်အပတ်စဉ်သင်ကြားနေကြဖြစ်တဲ့နဝရေမိတ်ကာရရဲ့သမာကျမ်းစာသင်ကြားခြင်းမှုရာကိုခြံပြန်လေအစပြုနိုင်ဖို့ရတဲ့ကျွန်တော်နှုတ်ကတော်မြတ်အချက်ကိုရှေးစွာဖတ်ကြားပေးချင်ပါတယ်ဓမ္မရာဇဝင်ပရမဆောင်ခန်းကြီး15အပိုင်ငယ်22ကိုဖတ်ချင်ပါတယ်ဓမ္မရာဇဝင်ပရမဆောင်ခန်းကြီး15အပိုင်ငယ်22ရှင်မွေလာကလည်းခြာဝရဘုရား၏အမိန့်တော်ကိုနားထောင်ခြင်း၌အာရတော်မူတဲ့ကဲ့သို့မိရှုရာရှိအစရှိသောရှစ်မျိုးတို့ကိုပူဇော်ခြင်း၌အာရတော်မူမည်နော်အလိုတော်တို့လိုက်ခြင်းသည်ရှစ်မျိုးချက်သာ၍ကောင်း၏နားထောင်ခြင်းသည်လည်းသိုးကြီးစီယူချက်သာ၍ကောင်း၏အထူးသဖြင့်နားထောင်ခြင်းသည်လည်းသိုးကြီးစီယူချက်သာ၍ကောင်း၏ဖတ်သွားတဲ့နှုတ်ကတော်ဟာခေဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်ကတော်တွေဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့သက်တာဒီပေါ်မှာနှုတ်ကတော်အားဖြင့်ပြန်ဖြင့်အသက်ခံပြန်လဲကောင်းကြီးပေးပါစေတော့အဲ့ဒါကျွန်တော်ဆုတောင်းအနံ့မှုဖြစ်ပါတယ်အဖဖခင်ကိုရောကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့နဝရေမိတ်ကာရရဲ့တမန်ကျမ်းစာသင်ကြားခြင်းအစီအစဉ်မှာနာမတော်၌စုယုံပြီးတော့မှနှုတ်ကတော်လေးလာခြင်းအမှုရာကိုသူတို့ကပြုနိုင်ဖို့ရန်အတွက်ချိန်တိုင်းနဲ့ဖွင့်ခါကိုပေးသောကြောင့်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဘုရားသခင်နှုတ်ကတော်အားဖြင့်စကားပြောပါသုံးသင်ပါဒီဆောက်ဆံတဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်မှာတမန်ကျမ်းစာလေ့လာခြင်းအပြင်ဒါတို့ဒီလိုကကိုရောကိုကိုးကွယ်မဲ့မှုရာကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုတော်ကြီးမားကြောင်းဝန်ခံလဲရှင်ရှုဖျား၏သောနာမနဲ့ကြီးမားတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ဒီနေ့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15အပိုင်ငယ်1ကနေ35အတွင်းကိုကျွန်တော်တို့အခြေပြုပြီးတော့မှကျွန်တော်ဘာကောင်းတင်တဲ့လက်ကွက်တော်ဝင်လာဖို့ရကျွန်တော်ပြင်ဆင်ထားလဲဆိုရင်တာ၍ကောင်းသောနားထောင်ခြင်းဆိုတဲ့ခေါင်းစဉ်နဲ့လက်ကွက်တော်ဝင်လာဖို့ရကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ခေါင်းစဉ်ကိုအရင်ဆုံးကျွန်တော်တက်ပြီးချင်ပါတယ်တာ၍ကောင်းသောနားထောင်ခြင်းဓမ္မရာဇဝင်ပထမဆောင်အခန်းကြီး15အပိုင်ငယ်22ကိုကျွန်တော်ဖတ်သွားဖို့ဖြစ်ပါတယ်ကျွန်တော်ဒီ100အခန်းကြီး15အပိုင်ငယ်22ကိုကြည့်တဲ့အခါမှာစောစောကဖတ်သွားတဲ့အခါမှာကျွန်တော်နှစ်ကြိမ်တိုင်းဖတ်ခဲ့တဲ့အရာလေးရှိပါတယ်အဲ့ဒါဘာလဲဆိုရင်နားထောင်ခြင်းသည်သိုးကြီးစီဥချက်တာ၍ကောင်း၏ဆိုတဲ့အရာဖြစ်ပါတယ်အင်္ဂလိပ်မှာတော့ဘယ်လိုပြောလဲဆိုရင် obedience is better than sacrifice လို့ပြောပါတယ်။နားထောင်ခြင်းဟာရစ်ပူဇော်ခြင်းထက်ပိုပြီးကောင်းတယ်လို့တမန်ကျမ်းစာကဖော်ပြခြင်းတာဖြစ်ပါတယ်။ဆိုတော့ဒီနေ့ကျွန်တော်ဝေငှမဲ့တမန်ကျမ်းစာတွေကပုဂ္ဂိုလ်ကဘာလို့လဲဆိုရင်ဣသရေလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်ဖြစ်တဲ့ရှောလုရဲ့ဘဝအတ္တတာကိုကျွန်တော်အခြေပြုပြီးတော့မှကျွန်တော်ဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်။ရှောလုရဲ့အတ္တတာကိုအခြေပြုပြီးတော့မှတာ၍ကောင်းသောနားထောင်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့နှုတ်ကတော်လေ့လာဖို့ဖြစ်ပါတယ်ဆိုတော့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး15အပိုင်ငယ်1နှစ်မှာကျွန်တော်ဖတ်ပြခြင်းပါတယ်တပန်ရှင်မွေလာကခြာဝရဘုရား၏လူဣသရေလအမျိုးကိုအုပ်စိုးစေခြင်းကသင်ကိုဗိသိက်ပေးမိအကြောင်းငါ့ကိုအထက်ကစေလွတ်တော်မူသည်ဖြစ်၍ယခုမှခြာဝရဘုရား၏စကားတော်ကိုနားထောင်တော့ကောင်းကင်ဘုရားရှင်ခြာဝရဘုရားမိန့်တော်မူသည်ကားအဲဂုတ္တုပြည်မှထွက်လာသောဣသရေလအမျိုး၌အာမလက်အမျိုးပြုသောစီတာခြင်းအမှုကိုငါမှတ်လက်ရှိ၏အမှပရိသတ်ကိုကျွန်တော်မိတ်ဆက်ပေးခြင်းနဲ့စကားလုံးကဘာလဲဆိုရင်အာမလက်အမျိုးဆိုတဲ့စကားရပ်ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်အရင်ဆုံးအာမလက်အမျိုးနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်အရင်ဆုံးကျွန်တော်ကြည့်ဖို့ဖြစ်ပါတယ်အာမလက်အမျိုးကျမ်းစာထဲကပြောတဲ့အာမလက်အမျိုးဆိုတာဘယ်လိုမျိုးလဲအာမလက်ရဲ့အဓိပ္ပာယ်ကိုကျွန်တော်စပြီးတော့မှပေါ်ပြပေးချင်ပါတယ်
आमले ये अतीब है आमले ये अतीब का वो लाइक सिमू को लोला दो सिमू को नित्य दो सुरे अतीब है सिमू लोला दो सिमू नित्य दो सुरे अतीब है ना पीरो आमले लुमियोरी बलू सेंटर लारे ताली से चला किया तो ये न्यूयो जाती तो ये अम्यू अन्वे बलू सेंटर लारे चलो चीबू फिपा तो न्यू ने पता करो चांसा माँ कबाऊ जंखानी तुम से चाव अपाएंगे सन्ने कबाऊ जंखानी तुम से चाव अपाएंगे सन्ने को चलो वे पत्या चमारे कबाऊ तुम से चाव अपाएंगे सन्ने ए तोता एलिफाई मयांगे तिमना फ़ादोता का आमलेती इतुरोदी ए तो मया आदाई अन्वे चितरी यम फप्या चने ए तोता एलिफाई मयांगे तिमना फ़ादोता का आमलेती ता कबाऊ तुम से चाव अपाएंगे सजने माँ चिपारे ना तो चका कबाऊ तुम से चाव अपाएंगे सच्चाव माँ वो गार्डन वो आमलेटी सुरमा तमाचन सा माँ चलो ट्रिया माँ चिपा जाओ आमलेट का बेया निलाले सुने याको अकु ए तो गानी सेंट लारे तुझे चिपारे चलो आरा ये भी चमारे याको अकु याकोई अको ए तो मा सेंटर ला दुनिया ए तो मा सेंटर ला दु आमला सुरेटी बेगा सिमू लुला दु सिमू को नित्य दु सिमू को लुला दो सिमू को नित्य दो सुरे अधे पे छिदलो तो अन्योन वे दी याकों ये अकु ए तो गानी सेंटर ला रहा चिते के तो ये नीचाया यकु चिया तो प्रमाण नहीं ले तो नीचाया ये ने पता भी तमाचे जागा धमाया जब ब्रह्मा साव खांची नसन ने खों अपाएंगे शिमा बलू फोबिया ले सुये तिया खांची नसन ने खों अपाएंगे शिमा तिया का दावे ने तू ई लूलो दी तो आये गेशुरी लू गिरसी लू आमले लूलो को ताइजाई छोलू म्यो दी शेकाला नाइ शुरा म्यो लम्मा साये एको टू पी टाइ आओ अन्ये नी दो तू चिती चलो क्या फटा चने थो अम्यो दी शेकाला नाइ शुरा म्यो लम्मा साये एको टू पी टाइ आओ अन्ये नी दो तू चिती लो क्यों बा सुनो दिया ने चलो फोबिया पीछे ने यहाँ बाले सुनिए आमले लुमियो दी सिमु को लोलारे दुबे सिमु को नित्ते दुबे चियोंगा मका अला याकों ये अको ए तो का ने सेंटर लाबी तो दी यूटा पी टाउन बाई ने एको टू पी म्याओ बाई लो क्यों मावो एको रो टाइम भी ने यूटा टाइम भी ये जहाँ थे मा नहीं आचा रहे दुबे चिपा रहे चलो जानता रहेगा सादाली टाइम चलो ये भी चमारे शुरा न्यू लम्मा साइवी एको टू पी टाइम आओ अन्ये नी दुनिया शुरा न्यू लम्मा साइवी एको टू पी टाइम आओ अन्ये नी दुनिया तो ये बोंगले चलो नमूना स्वे क्या में सुनिए
ဘက်မှာအဲကုတ်တုရှိတယ်သူတို့ကဒီနားလေးလောက်မှနေတာသူတို့ကဒီနားမှနေတာသူတို့ခဲ့ရအာမလက်တွေကယူဒနိုင်ငံနဲ့ဆိုရင်မြောက်ပိုင်းလောက်မှကြားတယ်အဲကုတ်တုနဲ့ဆိုလို့ရှိရင်တော့အဲကုတ်တုရဲ့အရှေ့မြောက်လောက်ပေါ့အဲ့မှာသူတို့ကကျင်လည်ကျက်စားတာသူတို့ရဲ့အဓိကအာမလက်လူမျိုးတွေရဲ့အဓိကစီးပွားရေးကဘာလဲဆိုရင်ဓမြတိုက်စားတာဖြစ်တယ်သူတို့ကဘယ်လိုကောမလဲခြေတလုံးအိမ်တိုင်းနဲ့အရက်တနေရာနေတနေရာကိုရွှေ့ပြောင်းသွားလာပြီးတော့မှသူတို့နဲ့အမျိုးအနွယ်မတူတဲ့လူမျိုးစုတွေကိုတိုက်ခိုက်လူရက်ပြီးတော့မှသူတို့ကအသက်ရှင်ရက်ကြည်တဲ့ဓမြတိုက်စားတဲ့ဟလာအမျိုးအနွယ်တစ်ခုလို့ပြောရင်လည်းမမားပါဘူးနော်ဒါလေးကိုတစ်ချက်လောက်သိသိချင်းတယ်ဆိုတော့သူတို့ရဲ့နေထိုင်ရာအရာရှုရမြို့လမ်းမှာစာရေးအကုတ်တုပီတိုင်အောင်အမြဲနေသူတွေဖြစ်တယ်ကဲနောက်တစ်ခုကြည့်ရအောင်သူတို့နဲ့အသေလလူမျိုးတွေရဲ့ဆက်ဆံမှုချစ်တွေ့မှုအမှန်တော့ကျွန်တော်မှတ်စုမှာတော့ပေးထားပါတယ်မှတ်စုရထားတဲ့ဒီကောင်မောင်နှမတွေတွေ့ပြီးသားဖြစ်ပါတယ်ချစ်တွေ့မှုနံပါတ်1ဘယ်လိုလက်ထက်မှာချစ်တွေ့ခဲ့လဲဆိုရင်မောရှေရဲ့လက်ထက်မှာချစ်တွေ့ခဲ့တာဖြစ်ပါတယ်ဘယ်မှာချစ်တွေ့လဲဆိုရင်အသေလလူမျိုးတွေအကုတ်တုဂျုံခံရအရက်ကထွက်လာပြီးတော့ခါနန်ပြည်ကိုပြုတ်နေတဲ့ခီးစဉ်မှာလမ်းခုလက်မှာသူတို့ချစ်တွေ့ခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရေးပေးမယ်ချစ်တွေ့မှု1ချစ်တွေ့မှု1ဖမြောက်ရာစက္ကွန်8တစ်ချက်16တစ်ချက်ကျွန်တော်ဖတ်ပြပေးချင်ပါတယ်ဖမြောက်ရာကျမ်းအခန်းကြီးစက္ကွန်ရှစ်မှာဘာပြောလို့ဆိုရင်ထိုအခါအာမလက်လူတို့သည်လာ၍ယေခိတိန်အရ၌ဣသရေလလူတို့ကိုစစ်တိုက်ကြ၏လို့ပြောပါတယ်စဉ်းစားကြည့်နော်မောရှေအားဖြင့်ဘုရားသခင်ပြုတဲ့နမိတ်လက္ခဏာ10ခုနောက်ဆုံးနမိတ်လက္ခဏာတော့ပတ္တကာသိုးငယ်အားဖြင့်ဘုရားသခင်ကသားဦးတွေကိုတတ်တဲ့အဖြစ်ဖြစ်ပေါ့ဒီအရာတွေအားဖြင့်ဘုရားသခင်ကဣသရေလလူမျိုးကိုအေဂုတ္တုတိုင်းပြည်ကနေကယ်ထုတ်လာတယ်ဒီခရီးစဉ်တောက်လျှောက်မှာဘာစစ်ပွဲမှမရှိဘူးစစ်မှုနဲ့တွေ့မှာစိုးတဲ့အတွက်တောင်ဘုရားကမလုပ်လဲဖိလိတိပြည်သို့သွားသောလမ်းဒီဖြောက်တော်လဲထိုလမ်းနဲ့မပို့ဆောင်ဘဲနဲ့အေဒုံတောလမ်းနဲ့ပို့တယ်လို့ကျမ်းစာကဖော်ပြတာဘုရားရှင်ဒီဖိလိတိပြည်သို့သွားသောလမ်းနဲ့မပို့ဘူးအေဂုတ္တုဟလာဒီအေဒုံတောလမ်းကနေသူတို့ပို့တယ်တော့စဉ်းစားမှာဣသေလလူမျိုးတွေမှာစစ်ပညာကိုစနစ်တကျသင်ကြားထားတဲ့စစ်သားတွေမရှိပါအမျိုးသားတွေကဓာလန်လက်နက်ကိုတော့ဟလာအမျိုးသားများပြီးမိမိရဲ့မိသားစုကိုကာကွယ်စောင့်ရှောက်ဖို့ကင်ဆွဲထားတော်ညာလဲစစ်မှုစစ်ရေးမှာသူတို့ဒီကျွမ်းကျင်တဲ့လူတော့မဖြစ်နိုင်ဘူးဆိုတော့ဂန္ဓာယကြီးထဲမှာအဖိုးဖွားတွေကောဟလာအနွေတဲ့မိန်းမသားတွေကောကိုဝင်ဆောင်တွေကောကလေးသူငယ်တွေကောတရိษံတွေကောဟလာယောက်ျားကြီးပဲအသက်20ကျော်တဲ့ယောက်ျားကြီးပဲဟလာ6သိန်းမိမနဲ့ကလေးပါမယ်ဆိုသိန်း30လောက်ရှိတဲ့အုပ်စုကြီးဟာတရွေ့ရွေ့နဲ့ခရီးသွားနေရတာဖြစ်တယ်။အဲ့ချိန်မှာခုနကကျွန်တော်ပြောတဲ့ဓမြတိုက်ပြီးတော့အသက်မွေးဝမ်းကြောင်းလုပ်တဲ့အာမလက်အုပ်စုတွေကဣသရေလလူမျိုးတွေကိုဘာလာလုပ်လဲဆိုရင်လမ်းခုလက်မှာလာပြီးတိုက်ခိုက်တာဖြစ်ပါတယ်။ဘလောက်ဒုက္ခရောက်လဲစဉ်းစားကြည့်။ကိုမကျွမ်းကျင်တဲ့ကန္နာယကြီးထဲမှာအမြဲတမ်းစစ်တိုက်ပြီးတော့မှအတွေ့အကြုံရင့်ကျက်နေတဲ့ဓမြတိုက်တဲ့လုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့ပြောချင်တာတိုက်ခိုက်တဲ့နေရာမှာတပ်ပုတ်တဲ့နေရာမှာကျွမ်းကျင်တက်မြောက်နေတဲ့အာမလက်လူမျိုးတွေကလမ်းခုလက်မှာဣသေလလူမျိုးတွေကိုဒုက္ခလာပေးတာဖြစ်ပါတယ်။ကျမ်းစာအရာကျွန်တော်ကြည့်မယ်ဆိုရင်ယောရှုဦးဆောင်တဲ့ဣသေလအမျိုးသားတွေကဘာလုပ်လဲဆိုရင်အာမလက်လူတွေကိုစစ်ထွက်တိုက်ပါတယ်။မောရှေကတောင်ပေါ်မှာဘာလုပ်လဲလက်မြောက်ပြီးတော့မှစစ်တိုက်နေတဲ့ဣသေလလူမျိုးတွေအတွက်ဆူတောင်းပေးတယ်။မောရှေလက်မြောက်နေတဲ့အခါမှာယောရှုဦးဆောင်တဲ့ဣသေလစစ်တပ်တွေကစစ်နိုင်တယ်။မောရှေလက်ညောင်းလို့လက်ပြုတ်ကြတဲ့အခါမှာယောရှုဦးဆောင်တဲ့ဣသေလစစ်တပ်တွေကရှုံးတယ်လို့ကျမ်းစာကဖော်ပြပါတယ်။နောက်ဆုံးတော့မောရှေကိုကြောက်တစ်ခုပေါ်မှာထိုင်ခိုင်းပြီးတော့မှမောရှေအကူဟလာအာရုံနဲ့ခုရတချို့ကလည်းမောရှေအမမိရိယံရဲ့ယောက်ျားလို့လည်းဓမ္မပညာရှင်တွေကအတိတ်ပဲဖွင့်တယ်။အဲ့ဒီအမျိုးသားနှစ်ယောက်ကခုရနဲ့အာရုံကမောရှေလက်ကိုမထားပေးလိုက်တဲ့အခါမှာယောရှုဦးဆောင်တဲ့ဣသေလလူမျိုးတွေကစစ်ပွဲနိုင်တယ်လို့ပြောပါတယ်။ဒါပေမဲ့အဲ့ဒီကိစ္စကဣသေလလူမျိုးတွေစစ်ပွဲနိုင်သွားတော့ညာလေအဲ့ဒီကိစ္စကဘုရားသခင်ရဲ့နှလုံးသားထဲမှာကိန်းအောင်နေတာဖြစ်ပါတယ်ကျွန်တော်ဖတ်ပြမယ်ဖတ်ပြရ
ဆက်ခွန်ဆက်ချောင်းပါအကြောင်းမူကားအာမလက်အမျိုးဤလက်သည်သာဝရဘုရား၏ယာဇပလင်ဤရံဘက်ဖြစ်သောကြောင့်သာဝရဘုရားဒီတဲ့ကာလအစဉ်အဆက်အာမလက်အမျိုးကိုစစ်တိုက်တော်မူလိမ့်မည်ဟုဆိုတည်းလို့ပြောပါငါလူမျိုးကိုသေကန္တရထဲမှာဒုက္ခပေးခဲ့တဲ့အာမလက်လူမျိုးကိုငါမှတ်ထားလိုက်တယ်သူတို့ကငါရဲ့ဟလာယာဇပလင်ကိုရံဘက်ပြုတ်တဲ့အတွက်ကြောင့်သူတို့ငါစစ်တိုက်တယ်လို့ဘုရားပြောပါအဲ့ဒါဘယ်မှာဖြစ်လဲဆိုထွက်ပြမှာကျမ်းခန်းကြီး7ခွန်အပိုင်းငယ်10အပိုင်းငယ်16ဒါကြောင့်ပထမထိတွေ့မှုဒါကျွန်တော်စစ်ရေးစရာစကလုံးမှာစစ်တပ်မှာတော့ထိတွေ့ရဆိုတာရန်သူနဲ့တပ်မတော်နဲ့တိုက်ကြခိုက်ကြအဲ့လိုတစ်ကြခတ်ကြဖြစ်ပြီဆိုတာထိတွေ့မှုလို့သတ်မှတ်တာအခုဒီမှာထိတွေ့မှုနံပါတ်1မောရှေလက်ထက်ရေဖြစ်တဲ့အရက်မှာဖြစ်ပါတယ်ထိတွေ့မှု1မှာမောရှေလက်ထက်မှာဖြစ်တဲ့ repeating အရက်မှာဖြစ်ပါတယ်မြောက်ရာဆက်ခွန်ရှေ့16ဒီကောင်ကတော့ထိရခန်းကြီး20ခွန်အပိုင်းငယ်ရှေ့ဒါကဘာဦး36 16ဒါကတော့တိယအခန်းကြီး20ခွန်အပိုင်းငယ်8ကဲချစ်တွေ့မှုနံပါတ်1မောရှေဣသရေလလူမျိုးကိုခေါင်းဆောင်နေနဲ့ဥဆောင်နေတဲ့ကာလဖြစ်တဲ့တိုက်ပွဲဖြစ်တဲ့ဒေသကရေဖြစ်တဲ့အရာမှာဖြစ်ပါတယ်အခုလာမှာကချစ်တွေ့မှုနံပါတ်2ဖြစ်ပါတယ်ချစ်တွေ့မှု2အဲ့ဒါကတော့ရှောလူလက်ချက်မှာဖြစ်ပါတယ်ရှောလူလက်ထက်မှာဖြစ်ပါတယ်ဣသရေလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်တိုက်ပွဲဖြစ်တဲ့ area ကတော့ခိဝိလမြို့မှာစာ၍ရှုရမြို့တိုင်အောင်လို့ကျွန်တော်ရေးပြချင်ပါတယ်ခိဝိလမြို့မှာစာ၍ရှုရမြို့တိုင်အောင်ခိဝိလမြို့မှာစာ၍115ခွန်ကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်ပါတယ်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး15အပိုင်းငယ်9ရှောလူသည်ဟဝိလမြို့မှစာ၍အေဂုတ်တုပြည်တစ်ဖက်တစ်ချက်၌နေသောရှုရမြို့တိုင်အောင်အာမလက်လူတို့ကိုလှုပ်ကြံလေ၏ဟဝိလမြို့အဲ့ဒါကဓမ္မရာဇဝင်ပထမဆောင်ခန်းကြီး15အပိုင်းငယ်ခွန်မှာဖြစ်ပါတယ်အခုဒီနေ့ကျွန်တော်တို့ဆွေးနွေးသွားမှာကကျမ်းစာထဲမှာအာမလက်ဆိုတဲ့အမျိုးအနွယ်ပါနေလို့ဓမ္မမိတ်ဆွေတို့ကျွန်တော်အာမလက်ဆိုတဲ့လူမျိုးစုနဲ့မိတ်ဆက်ပေးနေတာဖြစ်ပါတယ်အာမလက်ဆိုတဲ့အဓိပ္ပာယ်ဒီစစ်လိုလားသူစစ်လိုလားသောစစ်မှုကိုနှစ်သက်သူစစ်မှုကိုနှစ်သက်သောဆိုတဲ့အဓိပ္ပာယ်ဖြစ်သလိုသူတို့အမျိုးအနွယ်ဒီယာကုပ်ရဲ့အကိုအေးသောကနေဆင်းသက်လာတယ်နေထိုင်ရာဒေသဒီရှုရမြို့လမ်းမစာ၍အေဂုတုပြည်တိုင်အောင်အမြဲနေခဲ့တဲ့သူတွေဖြစ်တယ်သူတို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကဓမြတိုက်စားတာဖြစ်တယ်ကဲသူတို့နဲ့ဣသရေလလူမျိုးတွေရဲ့ထိတွေ့မှုနံပါတ်1မောရှေလက်ထက် repeating အရာမှာဖတ်ပြပါစက္ကုံ8ကနေ16မှာတွေ့ရတယ်ထိတွေ့မှုနံပါတ်2ကဒီနေ့ကျွန်တော်တို့ဆွေးနွေးမယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15မှာဣသရေလရှင်မင်းရှောလူလက်ထက်ဟဝိလမြို့မှာစာ၍ရှုရမြို့တိုင်အောင်ဒီနေမြေတကြောမှာဣသရေလလူမျိုးနဲ့သူတို့နဲ့ထိတွေ့မှုဖြစ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ကျမ်းစာရဲ့နောက်ခံသမိုင်းလေးကိုကျွန်တော်နည်းနည်းလေးဖော်ပြပေးခြင်းဓမ္မရာဇဝင်ပထမဆောင်အခန်းကြီး73အပိုင်းငယ်8ကနေ73မှာရှောလူဘုရင်ကတစ်နှစ်ကျော်2နှစ်လောက်ဘုရင်လုပ်ပြီးတဲ့အချိန်ဖြစ်ပါတယ်အဲ့အချိန်မှာသူဘာပြဿနာတက်လဲကျွန်တော်ဖတ်ပြမယ်173အပိုင်းငယ်1နှစ်လောက်မှာ
小路的这那叫那看，一对啦牛奶免就比嘛，一对啦牛的东厂路个越高比零，过来你到明白牛奶，明白牛奶别的啦当宝嘛路那超，别人们看样几把牛，就那单车嘛的长过差越，差到这个咪咪路一滴你呀一都乱来利益。ဓမ္မရာဇဝင်ပရမဆောင်ခန်းကြီး7မှာအာမုံမျိုးသားတွေနဲ့စစ်တိုက်တဲ့အခါမှာရှောလူလက်ထဲမှာဘုရားရှင်အပ်နှင်းထားတဲ့စစ်သားက3,300,000ရှိပါတယ်။အဲ့စစ်ပွဲပြီးတဲ့အခါမှာရှောလူက3,300,000ထဲကလက်ရွေးစင်3,000ကိုထားတယ်။သူ့စီမှာ2,000သူ့သားယောနသန်အရှင်မင်းသားပေါ့ယောနသန်စီမှာ1,000ကျန်တဲ့လူတွေကိုတော့ကိုယ်နေရာအသီးသီးကိုလွှတ်လိုက်တယ်လို့ကျမ်းစာကပြောပါတယ်။ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လဲ။ရှင်မွေလာကရှောလူကိုပြောထားပြီးသားငါလာခဲ့မယ်ရှောလူမင်းငါ့ကိုစောက်ခொနရက်ပြည့်ရတယ်မင်းစီမှာငါရောက်လာမယ်ငါရောက်လာမှမင်းရစ်ပူစော်မယ်လို့ပြောတယ်အရှင်မွေလာကိုစောက်နေတဲ့ကာလမှာဖိလိတိအမျိုးသားတွေကအစ္စရေးလူမျိုးကိုကျူးကျော်ရန်စတာဖြစ်ပါတယ်တရပြီးတရကုန်လာပြီးရှင်မွေလာကမပေါ်လာသေးဘူးရန်သူကတမျိုးဝင်တရွာထွက်အစ္စရေးနယ်နိမိတ်ထဲကိုကျူးကျော်လာပြီးရှောလူနာမှာခေါ်ထားတဲ့ယောနသန်နာမှာခေါ်ထားတဲ့စစ်တီ3,000ကလည်းတဖြည်းဖြည်းနဲ့ဖပြေးကုန်ပြီဗျာပုံတဲ့လူကပုံပြေးတဲ့လူကပြေးအားကြောင့်ရှောလူဒီရှင်မွေလာပြောထားတဲ့9ရက်ထဲတော့ဝင်လာပြီဒါပေမဲ့တတ်မှတ်တဲ့အချိန်အထိတော့မရောက်သေးဘူးရှင်မွေလာရောက်လာတာနောက်မကျဘူးရှင်မွေလာရောက်လာတာကွက်တိလို့ပြောလို့ရဒါရှောလူဒီရှင်မွေလာရောက်တဲ့အချိန်ထိကိုမစောင့်နိုင်တော့ဘဲနဲ့ဘယင်တယောက်မပြုတ်တဲ့မပြုတ်အပ်တဲ့ရစ်ပူဇော်ခြင်းအလုပ်ရစ်ပရောဟိတ်ပဲလုပ်လို့ရတဲ့ရစ်ပူဇော်ခြင်းအလုပ်ကိုလုပ်လိုက်ခြင်းအဖြစ်ဓမ္မရာဇဝင်ပရမဆောင်ခန်းကြီး73မှာသူဒီဖယားစကားကိုမထီမဲ့မြင်ပြုတယ်။တနည်းအားဖြင့်ဖယားရဲ့စကားကိုနားမထောင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်173 8ကနေ73မှာကျွန်တော်လိုအပ်တဲ့အပိုင်းလေးတွေဖတ်ပြချင်ပါတယ်။ရှင်မွေလာချင်းချက်တိအတွင်းရှောလူဒီ9ရက်ငတ်လင်း၍ရှင်မွေလာဒီဂိလဂါလာမျိုးတို့မရောက်လူများတို့ဒီထွက်ပြေးကြ၏ရှောလူကလည်းမီးရှို့ရာရစ်နှင့်မိတ္တာရရစ်ပူဇော်တကာတို့ကိုငါထံသို့ယူခဲ့ကြဟုဆိုသဖြင့်မီးရှို့ရာရစ်ကိုပူဇော်လေ၏မီးရှို့ရာရစ်ပူဇော်ခြင်းအမှုပြီးသည့်အဆုံး၌ရှင်မွေလာပြီလာ၏ရှောလူဒီကောင်းကြီးပေး၍ခရီးဥကြိုပြုခြင်းကထွက်သွား၍ရှင်မွေလာကတင်းသည့်အဘဲ့သို့ပြုတ်တည်းဟုမေးတော်ရှောလူကလူများတို့သည်အကျွန်ုပ်ထံမှထွက်ပြေးကြောင်းကိုတော်သည်ချင်းချက်သောအချိန်၌မရောက်ကြောင်းဖိလိတိလူတို့သည်မိမ့်မက်မြို့၌စုဝေးကြောင်းများကိုသိမြင်သောအခါဖိလိတိလူတို့သည်ငါရှိရာဂိလဂါလမြို့သို့စစ်ချီကြလိမ့်မည်ထာဝရဘုရားကိုငါမတောင်းပန်သေးဟုအကျွန်ုပ်အောက်မေ့သဖြင့်ကိုအနိုင်ပြု၍မိရှုရာရစ်ကိုပူဇော်မိပြီဟုပြန်ပြော၏လို့ပြောပါသူအကြောင်းပြတာ3ခုလူတွေထွက်ပြေးကုန်ပြီကိုတော်ကလည်းမရောက်လာသေးဘူးဖိလိတိစစ်တပ်ကလည်းမိမ့်မက်မြို့ထိရောက်နေပြီအဲ့တော့ကျွန်တော်ရစ်မပူဇော်ခြင်းပေမဲ့ကိုအနိုင်ပြုပြီးကျွန်တော်ရစ်ပူဇော်လိုက်ပါတယ်အဲ့အတွက်ကြောင့်ဘုရားသခင်ကရှင်မွေနာအားဖြင့်ဗာမိတ်နဲ့အပိုင်ငယ်14မှာနော်အပိုင်ငယ်73ကျွန်တော်ဖတ်ပြမယ်173မှာရှင်မွေနာကတင်းသည်မှားပြီသင်ဘုရားသခင်ခြားရဘုရားထားတော်မူသောပြည့်ညတ်တရားကိုမစောက်ပါတကားစောင့်မိလင်ခြားရဘုရားသည်ဣသရေလအမျိုး၌သင်အာနာကိုယခုမှစ၍အစဉ်မြဲတည်စေတော်မူမည်ယခုမူကားသင်အာနာသည်မတည်ရခြားရဘုရားသည်စိတ်နှလုံးတော်နှင့်ညီညွတ်သောသူကိုရှာတော်မူ၏ထိုသူသည်လူမျိုးတော်အပေါ်မှာမင်းဖြစ်စေခြင်းကခြားရဘုရားမိန့်တော်မူ၏ကြောင့်မူကားသင်သည်ခြားရဘုရားမှာထားတော်မူသည့်အတိုင်းမကျင့်ဟုရှောလူအားဆိုပြီးလေလို့ပြောပါအဲ့တော့ကျွန်တော်ရေးပေးခြင်းနဲ့ရှောလူဤအမှား2ခုရှိပါတယ်ပထမအမှားကဖယားသခင်ဤအချိန်ကိုမစောက်ပဲရစ်ပူဇော်ခြင်းဖြစ်ပါတယ်ဖယားသခင်ဤအချိန်ကိုမစောက်ပဲရစ်ပူဇော်ခြင်း
အဲ့ဒါက115အား173 8ကနေ73မှာဖြစ်ပါတယ်ရှောလူဒုတိယကျူးလွန်တဲ့အမှားကဒီနေ့ကျွန်တော်လေ့လာမယ့်အရာကျွန်တော်အဲ့ဒါလေးကိုကြိုပြီးတော့ချရေးလိုက်နော်ဖျားစကားအတိုင်းဖျားသခင်စကားအတိုင်းရှင်းရှင်းမဖြတ်စည်းခြင်းအဲ့လိုရေးပြချင်ပါတယ်ဖျားသခင်ဤစကားအတိုင်းရှင်းရှင်းမဖြတ်စည်းခြင်းအဲ့ဒါကတော့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15အပိုက်ငယ်1ကနေ3အတွင်းမှာဖြစ်ပါတယ်ဇာလန်းလေးကိုတော့နည်းနည်းလေးပေါ်ပြပေးခြင်းဓမ္မရာဇဝင်ပထမဆောင်အခန်းကြီး73မှာဖျားသခင်ရဲ့အချိန်ကိုမစောက်ပဲရှောလူကရစ်ပူဇော်ခဲ့မိတယ်အဲ့ဒီမှာဖျားသခင်ကရှင်မွေလအားဖြင့်သူ့အာဏာမတည်တော့တဲ့အကြောင်းစိတ်လုံးတော်နဲ့ညီတဲ့သူကိုရှာပြီးဖြစ်တဲ့အကြောင်းပြောခဲ့တော်ညာလင်းဓမ္မရာဇဝင်ပထမဆောင်အခန်းကြီး15မှာဖျားသခင်သည်ရှောလူကိုဒုတိယအခွင့်အရေးပြန်ပေးတာပဲဖြစ်ပါတယ်ကျွန်တော်ကိုးကွယ်တဲ့ဖျားသည်သူရဲ့နှုတ်ကပတ်တော်အတိုင်းအသက်မရှင်တဲ့သူ့သားသမီးတွေကိုဒုတိယအခွင့်အရေးပေးတတ်တဲ့ဖျားဖြစ်ပါတယ်ဖက်ရှင်နာမှာတိုင်းပုံကြည့်ပါသေးအဲ့ဒုတိယအခွင့်အရေးကဘာလဲဖတ်ပြမယ်တရားခန်းကြီး15အပိုက်ငယ်1ကနေ3အတွင်းကိုကျွန်တော်ဖတ်ပြမယ်တပန်ရှင်မွေလာကခြာဝရဘုရား၏လူဣသရေလအမျိုးကိုအုပ်စိုးစေခြင်းကတင့်ကိုဗိတ်သိက်ပေးမိအကြောင်းငါ့ကိုအထက်ကဆေလွတ်တော်မူသည်ဖြစ်၍ယခုမှခြာဝရဘုရား၏စကားတော်ကိုနားထောင်တော့ကောင်းကင်ဘုရားရှင်ခြာဝရဘုရားမိန့်တော်မူသည်ကအဂုတုပြည်မှထွက်သောဣသရေလအမျိုး၌အာမလက်အမျိုးပြုသောစီးတားခြင်းအမှုကိုငါမှတ်လက်ရှိ၏လို့ပြောပါဖျားက16မှာဘုရားခင်ဘာပြောလဲအာမလက်အမျိုးရဲ့လက်ဟာဘုရားရဲ့ယာဇပလင်ကိုလာထိခိုက်တယ်အာမလက်အမျိုးကငါအစင်မြဲစစ်တိုက်မယ်ဆိုတဲ့ဇက်လန်တွေရဲ့အဆက်ပေါ့ဂျာမှာကာလတစ်ခုရှိတယ်နော်ဣသရေလလူမျိုးတွေသင်္ကန်းသားမှာလှည့်လေတာနှစ်ပေါင်း40ပဲထားလိုက်တရားသူကြီးအုပ်စိုးတဲ့ကာလကနှစ်ပေါင်း450လောက်အမှနှစ်900နီးပါးလောက်ရှိနေပြီအခုရှောလူအုပ်စိုးတာတစ်နှစ်ပဲထားလိုက်ဂျာမှာကွာဟချက်ကနှစ်ပေါင်း900လောက်လွန်ခဲ့တဲ့နှစ်ပေါင်း900လောက်ကဣသရေလလူမျိုးပေါ်မှာပြစ်မှားစော်ကားထားတဲ့အရာတွေအတွက်ဘုရားရှင်ကအာမလက်လူမျိုးကိုတရားစီရင်ဖို့ဖြစ်တယ်။ဒါဒီတရားစီရင်မဲ့အမှုရာမှာဘုရားသခင်အချိန်ကိုမစောက်ဘဲနဲ့အမှားကျူးလွန်ထားတဲ့ရှောလူကိုဘုရားကဒုတိယအခွင့်အရေးပေးပြီးတော့မှဒီတာဝန်ကိုထမ်းဆောင်ခိုင်းတာဖြစ်ပါတယ်။အပိုင်းငယ်3 153ယခုသွား၍ထိုအမျိုးကိုလုတ်ကြံတော့နှမျောချင်းမရှိပဲရှင်းရှင်းပြည့်စည်၍ယောက်ျားမိန်းမသူငယ်နှုတ်ဆုံးမစ၍တိုးနွားကလအုပ်မြဲတို့ကိုတတ်လို့ဟုရှောလူအားစင့်ဆိုသည့်အတိုင်းအတူချုပ်ပြောမယ်ဆိုရင်တော့ကျူပင်ကုတ်ကျူမုံမချံညီကြီးပေါ်မှာအာမလက်အမျိုးနဲ့ပတ်သက်တဲ့အမတ်တညာတစ်ခုမှမချံအောင်သွားပြီးဖြစ်စည်းပါလို့ခိုင်းတာဖြစ်တယ်ကဲအဲ့ကမှာရှောလူဘာလုပ်လဲအပိုင်းငယ်လေးရှောလူဒီလူတို့ကိုစုဝေးစီပြီးတေလိမ်မြို့မှာစရင်ယူတဲ့ပြည့်ခြေသေးသူရဲ့နှစ်သိန်းယူဒစစ်သူရဲ့1000ရှိ၏ခြေသေးသူရဲ့နှစ်သိန်းယူဒစစ်သူရဲ့1000နှစ်သိန်း1000သောတမတော်ကိုဥဆောင်ပြီးရှောလူကအာမလက်လူမျိုးကိုတုတ်တင်ရှင်းလင်းဖို့အတွက်သူစစ်ချီခဲ့တာဖြစ်ပါတယ်အဲ့လိုစစ်ချီတဲ့အခါမှာနောက်ထပ်လူမျိုးတစ်မျိုးနဲ့ကျွန်တော်ထပ်မိတ်ဆက်ပေးမယ်ဆိုတော့ကျွန်တော်ပြောတာအာမလက်အခုနောက်ထပ်လူမျိုးတစ်မျိုးတွေ့ရလိမ့်မယ်အဲ့ဒါကကေနိဆိုတဲ့အမျိုးကေနိလူတို့ရှိရာသို့စေလွတ်၍သူစစ်ချီလာပြီနော်လူနှစ်သိန်း1000နဲ့စစ်ချီလာတဲ့အခါမှာဘာဖြစ်လဲရှောလူဒီလဲအာမလက်မျိုးတို့စစ်ချီပြီးဂျိုင်းလိုက်တက်ချ၏ကေနိလူတို့ရှိရာသို့စေလွတ်လက်တင်တို့ကိုအာမလက်လူတို့နဲ့အတူငါဖြတ်စည်းမိဟုစိုးရင်စရာရှိသောကြောင့်သူတို့အထက်ကထွက်သွား၍နေရာပြောင်းကြလောဟုနေရာပြောင်းကြလောဣသေလအမျိုးသားတို့သည်အေဂုရုပြည်မှထွက်လာသောအခါတင်တို့သည်ဂျေဇုပြုကြပြီဟုမှားလိုက်သည့်အတိုင်း
ကေနိလူတို့သည်အာမလက်လူတို့အထဲကထွက်သွားကြ၏အဲ့မှာကျွန်တော်ကေနိလူကိုကျွန်တော်နည်းနည်းလေးမိတ်ဆက်ပေးချင်ပါတယ်ဒီကတော့ကေနိလူဆိုတာကမောရှေရောက်ခမရဲ့အမျိုးအနွယ်ဖြစ်ပါတယ်ခမရကကျမ်းခန်းကြီးနဲ့အပိုက်ငယ်18မှာဆိုရင်ကျမ်းစာကဘလို့ဖော်ပြလဲကျွန်တော်ဖတ်ပြမယ်ထွက်မြောက်ရာအခန်းကြီး2အပိုက်ငယ်18မှာထိုမိန်းမတို့သည်အဘရွှေလထံသို့ရောက်ကြသောအဘကအဘဲကြောင့်ယနေ့အလင်းမြန်ရောက်လာကြသည်ဟုမေးလေတော့ဒါကမောရှေအဂုတ္တုတိုင်းပြည်ကနေထွက်ပြေးပြီးဂန္ဓာယထဲမှာသူ့ဇနီးသည်ဖြစ်လာမဲ့ဇီဘောရာတို့နဲ့တွေ့ဆုံပြီးနောက်ပိုင်းမှာဇီဘောရာရဲ့ဖခင်ဖြစ်တဲ့ရွှေလကဟလာသူ့သမီးကိုမေးနေတဲ့စကားဖြစ်ပါဒါကြောင့်ကျွန်တော်ပြန်ပြောမယ်ထွန်းမြတ်မှာ28ရာမောရှေရောက်ခမရဲ့နာမည်ဒီရွှေလထွန်းမြတ်မှာကျမ်းခန်းကြီး3ပိုင်းငယ်1မှာတော့မောရှေသည်မိမိရောက်ခမမိဒျန်ရှိပရောဟိတ်ယေသယောဤတိုးစိတ်များကိုထိန်းစင်လို့ပြောပါတယ်အဲ့မှာတော့မောရှေရောက်ခမနာမည်ကယေသယောကျွန်တော်ပြန်ပြောမယ်ထွန်းမြတ်မှာ28မှာမောရှေရောက်ခမရဲ့နာမည်ကရွှေလထွန်းမြတ်မှာကျမ်းခန်းကြီး3ပိုင်းငယ်1မှာမောရှေရောက်ခမရဲ့နာမည်ကယေသယောတယောက်ထဲပါကွဲပြားတဲ့နာမည်နှစ်ခုကိုပိုင်ဆိုင်ထားတာဖြစ်တယ်ကဲတောလျာ10:29ကြည့်အောင်တောလျာကျမ်းခန်းကြီး10အပိုင်းငယ်29မှာမောရှေကလည်းခြာရပြိုင်ဂရိတော်အတိုင်းငါတို့အားပေးတော်မူမည်အရက်တို့ငါတို့သည်ယခုခရီးသွားကြ၏ငါတို့နှင့်အတူလိုက်၍လာပါငါတို့သည်ကျေးဇူးပြုပါမည်ခြာရဘုရားသည်ဣသရေလအမျိုးသားတို့၌ကျေးဇူးပြုတော်မူမည်ဂရိတော်ရှိပါ၏ဟုမိမိရောက်ခမမိရန်အမျိုးရွှေလသားဟောဘတ်အားဆိုလင်းတဲ့အဲ့နေရာမှာပြောတဲ့ဟောဘတ်ဆိုတာမောရှေရောက်ခမတော့မဟုတ်တော့ဘူးမောရှေရောက်ခမရဲ့သားမောရှေရဲ့ရောက်ခဖြစ်ပါတယ်မောရှေဘာပြောလဲငါတို့ဘုရားသခင်ကခန္ဓာပြည်ကိုပေးတယ်မင်းတို့လည်းငါတို့နဲ့အတူတူလိုက်ခဲ့ပါဘာလို့လဲသဲကန္တာအထဲမှာဣသေလလူမျိုးတွေလှည့်လည်တဲ့အချိန်မှာကိန်းလူမျိုးတွေကဣသေလလူမျိုးတွေရဲ့မျက်စိတစ်ဖွဲဣသရေလလူမျိုးတွေကိုကျွန်တော်မြင်တယ်လမ်းပြတယ်ဗျသူတို့ကန္နာအထဲမှာကျင်လည်နေကြဆိုတော့ဣသေလလူမျိုးတွေနေနေကျွမ်းကျင်တာချက်ကိန်းမျိုးသားတွေကနေနေကျွမ်းကျင်တယ်ဣသေလလူမျိုးတွေကိုလမ်းပြတယ်ဣသေလလူမျိုးတွေရဲ့မျက်စိကဲ့သို့သူတို့ကဖြစ်ခဲ့တယ်ဒါပေမဲ့သူတို့ဒီမောရှေခေါ်တော်ညာလေသူတို့ဒီခါနန်ပြည်ထဲကိုမလိုက်ခဲ့ပါကျွန်တော်မြင်တော့သူတို့နေတဲ့နေရာဒီတော်တော်အာမလက်လူတွေနေတဲ့ပုံစံပဲဗျခါနန်ပြည်နဲ့အဂုတ္တုတိုင်းပြည်ရဲ့ကြားထဲမှာရှိတဲ့ခန္ဓာရထဲမှာဒီအဖွဲ့တွေကကြံရစ်ခဲ့တာဖြစ်ပါတယ်အဲ့ကြံရစ်ခဲ့တဲ့အဖွဲ့တွေကိုဗမာထပ်တွေ့ရတယ်တရားသူကြီးမဆာခန်းကြီး၄ဒီဘောရာတို့ဟလာပိတရတို့နဲ့စစ်တိုက်တဲ့အခါမှာဒီအဖွဲ့တွေတစ်ခါပြန်ပေါ်လာတယ်ဗျကျွန်တော်ဖတ်ပြမယ်တရားသူကြီးမဆာအခန်းကြီး၄မှာအပိုင်ငယ်7မှာမောရှေဤရောက်ခမဟောဘက်ဤသားမြေအဝင်ကေနိအမျိုးသားခေပါဒီတဲ့ကေနိလူတို့နဲ့ခွာ၍ကေတေရှမြို့အနာဇာနေတပိတ်ပင်ချီရင်၌တဲကိုစောက်နဲ့နေမြင့်တတိလို့ပြောပါအဲ့ကျမှတော့ခေပါလို့ခေါ်တဲ့ကေနိအမျိုးသားတစ်ယောက်ရဲ့ဇက်ကြောင်းကိုကျမ်းစာကဖော်ပြထားတယ်သူကစောစောအဂုတ္တုတိုင်းပြည်နဲ့ခါနန်ပြည်ကြားမှာရှိတဲ့ဂန္ဓာယထဲမှာနေရာကျတဲ့နေရာယူခဲ့တဲ့ကေနိအမျိုးသားတွေနဲ့ခွာပြီးကြောင့်သူတို့မိသားစုလေးပဲခြုံထွက်လာပြီးတော့မှဗမာရောက်လာတယ်အခုဒီဘောရာတို့စစ်တိုက်မဲ့ကျွန်တော်မြင်ပါတယ်ဒီတာဘောတောင်တဝိုက်မှာသူတို့ကလာပြီးတော့မှအခြေချနေထိုင်တာဖြစ်တယ်ဆိုတော့အခုလေရှောလူကိုဘုရားသခင်ကစစ်တိုက်ခိုင်းတဲ့အခါမှာရှောလူကချက်ချင်းသွားတိုက်ရင်ကေနိအမျိုးသားတွေဒီအာမလက်အမျိုးသားတွေနဲ့ကျွန်တော်ထင်တယ်ဒီဘက်မှာကေနိရွာဟိုဘက်မှာအာမလက်ရွာဟိုဘက်မှာကေနိရွာဒီဘက်မှာအာမလက်ရွာဆိုတော့တိုက်လို့ရှိရင်အကုန်လုံးတိုက်ရမှာခွဲနိုင်တော့မှာမဟုတ်ဘူးဘယ်ဟာကေနိအမျိုးလဲဘယ်ဟာအာမလက်အမျိုးလဲကျွန်တော်ထင်တယ်ရောရောထွေးထွေးဆိုတော့လက်တို့အရင်မလုပ်လေငါတို့စစ်တိုက်တော့မယ်မင်းတို့ရှောင်ထွက်ပေးပါမင်းတို့ကေနိလူမျိုးတွေကုံတဲ့အချိန်မှာကြံခဲ့တဲ့အာမလက်တွေကိုငါတို့တုတ်တင်မယ်အဲ့ဒါနဲ့နောက်ဆုံးသူချုပ်ပြောမယ်ဆိုရင်အာမလက်
လူမျိုးတွေနဲ့ရောနှောနေထိုင်နေတဲ့ကိနိအမျိုးသားတွေဟာစစ်ဖြစ်တော့မဲ့ဒေသကလည်းသူတို့စွန့်ခွာထွက်ခွာသွားပြီးတော့သူတို့ထွက်ခွာသွားပြီးမကြခင်မှာပဲရှောလူဦးဆောင်တဲ့ဣသေလစစ်တပ်2သိန်း1000ကအာမလက်လူတွေကိုသူတို့တိုက်ခိုက်တာဖြစ်ပါတယ်။ဒါလို့ကျွန်တော်ဖတ်ပြချင်တယ်တိယာအခန်းကြီး15ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15ကိုကျွန်တော်ဖတ်ပြချင်ပါတယ်။ခုနှစ်မှာနော်ခုနှစ်ကနေ9အတွင်းမှာရှောလူသည်ဟဝိလမြို့မှစ၍အေဂုတ်တုပြည်တစ်ဖက်တစ်ချက်၌နေသောရှုရမြို့တိုင်အောင်အာမလက်လူတို့ကိုလှုပ်ချန်လေ၏တိုက်ပြီးကဲစိတ်ဝင်စားစရာကောင်းတယ်ဖခင်ကဘာပြောထားလဲယောက်ျားမိန်းမတိုးနွားတရိษံရှင်းရှင်းပြည့်စည်ပါပြောချင်တာသက်ရှိဆိုလို့ဟုတ်လားငါချက်သားလားအစိတ်သားလားခိုးမှအရှင်မထားနဲ့ပုံတတ်ကဲဘာလုပ်လဲကိုတို့ရာတွင်ကျမ်းစာထဲမှာတို့ရာတွင်ပါလာရင်တော့ဖျားခိုင်းတာနဲ့ပြောင်းပြန်လို့ပြောချင်တာဖြစ်တယ်တို့ရာတွင်ဆိုတဲ့အဓိပ္ပာယ်ကဖျားရှင်းရှင်းပြည့်စည်ခိုင်းပေမဲ့ရှောလူရှင်းရှင်းမပြည့်စည်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်တို့ရာတွင်ရှောလူသည်လူများရှောလူနှင့်လူများတို့သည်သူရဲ့စစ်သား2သိန်း1000အာမလက်မင်းနှင့်တကွတိုးနွားအမျက်အလက်စူသောတိုးတငယ်ကောင်းသောဥစ္စာရှိသမျှကိုနှမျော၍ရှင်းရှင်းမပြတ်စည်းကြအသုံးမဝင်ရုပ်မာသောဥစ္စာရှိသမျှကိုသာရှင်းရှင်းပြတ်စည်းကြ၏အပိုင်းငယ်ရှင်းမှာအာမလက်ရှင်ပင်အာဂတ်ကိုအရှင်ဖမ်းမိတယ်စဉ်းစားကြည့်ပါအဲ့တိုက်ပွဲမှာရန်သူရဲ့အရရအကြီးဆုံးခေါင်းဆောင်ဖြစ်တဲ့အာဂတ်ဘုရင်ကိုအရှင်ဖမ်းမိတယ်ကျွန်တော်မြန်မာနဲ့အာဂတ်ကိုတိုက်ပွဲမှာအရှင်ဖမ်းမိတဲ့အခါမှာရှောလူလည်းတွေ့ဝေသွားပါလိမ့်မယ်။ဘာတွေ့ရမလဲ။ဒီအာဂတ်ကိုအရှင်ဖမ်းလာပြီးဣသရေလနိုင်ငံမှာတမျိုးဝင်တရားထွက်ပြစားနိုင်မယ်ဆိုရင်သိချတယ်သူဂုံတက်ပြီဗျာဂုံတက်ပြီ။အဲကျွန်တော်ရေးပြမယ်နော်။ကျွန်တော်ကျမ်းစာပြောထားတယ်။နားထောင်ခြင်းသည်တိုးကြီးစီဦးထက်တာ၍ကောင်းတယ်။နားထောင်ခြင်းသည်ရစ်ပူဇော်ခြင်းထက်တာ၍ကောင်းတယ်။ဒီနေရာမှာကျွန်တော်ပြောချင်တာပါလေနားထောင်ခြင်းသည်အောင်မြင်ခြင်းထက်သာ၍ကောင်းတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်နံပါတ်1အောင်မြင်ခြင်းထက်သာ၍ကောင်းတယ်ကျမ်းစာတွေကတော့115ရှေ့12 13ဖြစ်ပါတယ်115ရှေ့ရဲ့12ရယ်13ရယ်အဲဒီမှာစောစောကကျွန်တော်ပေါ်ပြထားတဲ့ဒီနည်းလူတွေအကြောင်းတွေ့ရမှာဖြစ်ပါတယ်ဒီနည်းလူတွေအကြောင်းကတောလျာ10 29ကနေ32 29ကနေ30တရားသူကြီးမတ်စာအခန်းကြီး4တရားသူကြီးမတ်စာအခန်းကြီး4 17 21နဲ့တရားအခန်းကြီး15အပိုင်ငယ်6မှာကိနိတွေအကြောင်းတွေ့ရမှာဖြစ်ပါတယ်ပြီးတော့အပိုင်ငယ်8မှာအာဂတ်ကိုအရှင်ဖမ်းမိတာဖြစ်ပါတယ်အပိုင်ငယ်8မှာအာဂတ်ကိုအရှင်ဖမ်းမိတယ်အဲ့ဒီအာဂတ်ဒီဣသရေလလူမျိုးတွေအတွက်ဆိုရင်အောင်မြင်ခြင်းသင်္ကေတတစ်ခုဖြစ်ပါတယ်ဒါဘုရားဘက်ကကျွန်တော်ပြောတာမဟုတ်ဘဲနဲ့ရှောလူတို့စိတ်နှလုံးထဲမှာခံစားတဲ့အရာကိုကျွန်တော်ဖော်ပြတာဖြစ်တယ်အောင်မြင်ခြင်းဤသင်္ကေတရန်သူရဲ့အမြင့်မားဆုံးယာသူကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်အဲ့တော့ရှောလူကဘာဖြစ်လဲအယံဝမ်းသာတယ်သူလောက်တာရှိတယ်အာဂတ်ကိုအရှင်ဖမ်းတယ်အပိုင်ငယ်8မှာ7မှာသူဘာလုပ်လဲနာနဲ့စောစောထား၍ရှောလူကိုကြိုးဆိုခြင်းကသွားသောအခါဒါရှင်မွေလာလုပ်နေတဲ့အရာကိုကျမ်းစာဖော်ပြတာဖြစ်ပါတယ်ရှောလူသည်ကရမလမျိုးသို့ရောက်၍အာမ်တိုင်ကိုစိုက်ပြီးမှလှဲလေသဖြင့်
ဒီလကလာမျိုးတို့လွန်သွားကြောင်းကိုကြားသောကြောင့်ရှောလူရှိရာသို့သွားရလေ၏လို့ပြောပါတယ်အာဂတ်ကိုအရှင်ဖန်နဲ့အောင်မြင်ခြင်းရဲ့သင်္ကေတကိုပိုင်ဆိုင်တယ်ပြီးရင်စနစ်မှာအောင်တိုင်ဆိုင်လှည့်လေတယ်ဆိုတဲ့အဓိပ္ပာယ်ကအောင်ပွဲခံတာဖြစ်ပါတယ်အပိုင်းငယ်စနစ်အောင်တိုင်ဆိုင်လှည့်လေတယ်ဒါကတော့ဘာကိုဖွင့်ညွှန်းလဲဆိုရင်ရှောလူနဲ့ဣသေလလူမျိုးတွေအောင်ပွဲခံနေတာဖြစ်ပါတယ်လူရဲ့ရှုထောင့်ကကြည့်ရင်တကယ်အားကြစရာကောင်းပါတယ်ဂုံယူမယ်ဆိုရင်လည်းဂုံယူခြင်းစရာကောင်းပါတယ်စစ်နိုင်တာဟုတ်စစ်လဲနိုင်တယ်ရန်သူဘရင်ကိုလည်းလက်ရဖမ်းနိုင်ခဲ့တယ်လူဘက်ကနေပြောမယ်ဆိုအဲ့လောက်အောင်မြင်တဲ့အောင်မြင်ခြင်းချက်အောင်မြင်တဲ့အောင်မြင်ခြင်းမရှိတော့အောင်လက်ရွာတွေအားလုံးကြီးပေါ်မှာပြိုလဲကုန်ပြီအောင်လက်မျိုးသားတွေသွေးအလေးလေးနဲ့မြေကြီးပေါ်မှာအသက်ဆုံးကုန်ပြီတိုးသောတရိษံဟလာရုံညံ့တဲ့အရာတွေအားလုံးဖယ်ရှင်းလိုက်ပြီတိုးသောတရိษံတွေထဲမှာအမြတ်အလတ်လေးတွေနဲ့အာဂတ်ရှင်မင်းကိုသူကအရှင်ယူလာတယ်ဒါကြောင့်သူကဘာလုပ်လဲရှင်မွေလာတဲ့သူကတကယ်တော့ချိန်ထားပြီးသားကျမ်းစာမှာကျွန်တော်ပေါ်ပြမယ်နော်အပိုင်ငယ်37မှာသာဝရပြိုင်နှုတ်ကပတ်တော်သည်ရှင်မွေလာထံသို့ရောက်၍ငါသည်ရှောလူကိုရှင်မင်းအရာ၌ခန့်ထားသည့်အမှုကြောင့်နောင်တရ၏သူသည်ငါ၏ပြည့်ညတ်တို့ကိုမကျင့်ငါနောက်သို့မလိုက်လမ်းလွဲပြီဟုမိန့်တော်မူ၏ရှင်မွေလာသည်ဝမ်းနေ၍တညလုံးသာဝရဘုရားအားခေကြော်ပြီးလျှင်နန်းနက်စောစောထ၍ရှောလူကိုကြိုဆိုခြင်းကသွားသောအခါရှောလူသည်ကမလမျိုးတို့ရောက်၍အောင်တိုင်စိုက်ပြီးမှလှည့်လေသဖြင့်ဂိလဂါလမျိုးတို့လွန်သွားကြောင်းကိုကြားသောကြောင့်ရှောလူရှိရာသို့သွားလေ၏လို့ပြောရတယ်ရှောလူရှိရာသို့သွားလေ၏ဆိုတော့ရှောလူကတော့အောင်ပွဲခံနေပြီဟလားအောင်တိုင်ရင်စိုက်နေပြီအဲ့ချိန်မှာဘုရားသခင်ကရှင်မွေးလာကိုပြောတယ်ရှောလူကငါဘယင်နေရာမှာခန့်ထားတာငါအရန်နောင်တရတယ်သူငါရဲ့ပြည့်ညတ်တရားကိုငါရဲ့နှုတ်ကပတ်တော်ကိုမဆောက်ရှောက်ဘူးရှင်မွေလာကျမ်းစာမှာပြောတယ်ရှင်မွေလာတညလုံးခြားရဘုရားအားဟစ်ကြော်ပြီးလေကျွန်တော်မြင်ပါတယ်ရှောလူအတွက်ရှင်မွေလာဘုရားသခင်ရဲ့အထံတော်မျက်မှောက်တော်မှာကြေကွဲဝမ်းနည်းစွာတညလုံးဟစ်ကြော်ခဲ့ရတယ်ကျွန်တော်ကျမ်းစာမှာမပေါ်ပြပေမဲ့သူ့ကိုခွင့်လွှတ်ဖို့ဖြစ်နိုင်တယ်ရှောလူရဲ့အတ္တတာကိုဟလာဂယုဏထားဖို့ဖြစ်နိုင်တယ်ရှောလူအတွက်သူဝမ်းနဲ့ကြေကွဲတယ်အဲ့နဲ့ရှောလူရှိမဲ့နေရာကိုသူရောက်လာတဲ့အခါမှာကျမ်းစာမှာအတိအကျမပေါ်ပြပေမဲ့ကျွန်တော်မြင်သလောက်တော့ရှောလူနဲ့ရှင်မွေလာချင်းဆိုထားတဲ့နေရာရှိပါလိမ့်မယ်အဲ့နေရာကိုရှင်မွေလာရောက်လာတဲ့အခါမှာရှောလူကမရှိဘူးဗျအောင်တိုင်စိုက်ပြီးလှည့်လေပြီးတော့မှကိလဂါလမျိုးတော့လွန်သွားပြီလို့ပြောတာရှောလူကအဝေးရောက်သွားပြီအဲ့တော့ရှင်မွေလာကရှောလူရှိတဲ့နေရာထိလိုက်ရတယ်ဒီနေ့ကျွန်တော်ပထမတစ်ချက်ပြောချင်တာပါတယ်မဂတိမြေပြင်စစ်ပွဲမှာရှောလူစစ်နိုင်တော်ညာလေနာခံချင်းမဲ့တဲ့နာခံချင်းမပါတဲ့အောင်မြင်ချင်းဖြစ်ခဲ့တဲ့အတွက်ကြောင့်သူ့ရဲ့နာခံချင်းကင်းမဲ့တဲ့ဟလားနာခံချင်းကင်းမဲ့တဲ့ကျွန်တော်မှစုမှာရေးထားတာနည်းနည်းလေးလွဲသွားတယ်နော်နာခံချင်းကင်းမဲ့တဲ့အောင်မြင်ခြင်းဟာဆုံးရှုံးခြင်းသာဖြစ်ပါတယ်။နာရှိတော်မူသည်ကကြားပါစေ။အောင်မြင်တယ်။ရှောလူရဲ့အသက်တာထဲမှာဖျားစကားကိုနားမထောင်တဲ့အတွက်ကြောင့်လူမှုအတိုင်းဝိုင်းဒီနေ့အတေကလူမျိုးတွေရဲ့မျက်စိမှာတော့ရှောလူတိုက်ပွဲနိုင်ပြီမဲ့ဖျားနှလုံးသားထဲမှာတော့ရှောလူကစစ်ရှုံးတာဖြစ်စစ်ရှုံးတယ်။ဒါကျွန်တော်လည်းဒီနေ့ဝိညာဉ်ပိုင်းဆိုင်မှာလည်းသင်ခန်းစာဖျားစကားအောင်နားမထောင်ဘဲနဲ့ကျွန်တော်တို့ခရိယန်တက်တာကိုရှောက်လန်းတဲ့အခါမှာ
လူတွေအမြင်မှာတော့ကျွန်တော်တို့ကအားရှိတရားကြောင့်အနိုင်ရတရားကြောင့်ဟာလားကျွန်တော်တို့ကအောင်မြင်တကဲ့သို့ဖြစ်တော်ညာလေဖျားသခင်အရှိမတော့ဆုံးရှုံးသူချက်ဆုံးရှုံးသူရှုံးနေသူချက်မကရှုံးနေတဲ့သူဖြစ်တတ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါဆိုကျွန်တော်ရေးပေးချင်တယ်ဗာရေးပေးချင်လဲဆိုရင်တစိတ်တစ်ပိုင်းနာခံခြင်းသည်လုံးဝမနာခံခြင်းဖြစ်တယ်ဆိုလိုချင်တာပါလေစစ်တော့တိုက်တယ်အနိုင်ရတယ်ဖြတ်စည်းတယ်ဒါပေမဲ့အကုန်မဖြတ်စည်းဘူးအမျက်အလတ်တချို့ခြံထားတယ်စစ်သားတွေကိုတတ်တယ်အာမလက်စစ်သားတွေဒါပေမဲ့အာမလက်ဘယင်ကိုတော့ခြံထားတယ်ရှောလူကရှင်းဖြတ်စည်းပါဆိုတဲ့ဖျားစကားကိုတစိတ်တစ်ပိုင်းတဝက်တစ်ပြက်နာခံခဲ့တဲ့အတွက်ကြောင့်ဖျားရဲ့နှလုံးသားထဲမှာငါခိုင်းတဲ့အတိုင်းတရားမှတရားမလုပ်ခြင်းဟာရှောလူဘာမှမလုပ်တာနဲ့အတူတူပဲလို့ဘုရားသခင်ကသတ်မှတ်တာဖြစ်ပါတယ်ကျွန်တော်ရေးပေးခြင်းနဲ့တစိတ်တစ်ပိုင်းနာအောင်မြင်ခြင်းတစိတ်တစ်ပိုင်းနာခံခြင်းဟာလုံးဝမနာခံခြင်းနာခံမှုကင်းမဲ့တဲ့အောင်မြင်ခြင်းပြီးဆုံးရှုံးခြင်းဖြစ်တယ်တစိတ်တစ်ပိုင်းနာခံခြင်းနောက်တစ်မျိုးပါဆိုရင်တဝက်တစ်ပြက်နာခံခြင်းဟာလုံးဝမနာခံခြင်းဖြစ်တယ်တဝက်တစ်ပြက်နာခံခြင်းတစိတ်တစ်ပိုင်းနာခံခြင်းဟာလုံးဝမနာခံခြင်းနောက်တစ်ခုကနာခံမှုကင်းမဲ့တဲ့အောင်မြင်ခြင်းနောက်ခံမှုကင်းမဲ့တဲ့အောင်မြင်ခြင်းဟာအမိခံအောင်မြင်ခြင်းတနည်းအားဖြင့်ဆုံးရှုံးခြင်းသာဖြစ်ပါတယ်အဲ့ဒါကနာခံမှုကင်းမဲ့တဲ့အောင်မြင်ခြင်းဟာအမိခံအောင်မြင်ခြင်းဆုံးရှုံးခြင်းပဲဖြစ်တယ်ဒီနေ့ကျွန်တော်ပထမတစ်ချက်ကိုဒီကုန်းချုပ်ပေးချင်ပါတယ်ပထမဆုံးတစ်ချက်ကျွန်တော်ဖော်ပြပေးချင်တဲ့အရာကဘာလဲဆိုရင်အောင်မြင်တာကောင်းပါလေဒါပေမဲ့နာခံမှုမပါရင်မိတ်ဆွေနဲ့ကျွန်တော်ရဲ့အောင်မြင်ခြင်းဟာဖခင်ရဲ့မျက်စိတော်အရှိမဖခင်ရဲ့ရှေ့မှောက်မှာဗလာနာတိဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဆိုတော့အပိုင်းငယ်ရှေ့မှာအာဂတ်ကိုအရှင်ဖမ်းတယ်အပိုင်ငယ်ကိုမှာအာဂတ်မင်းနဲ့တကွတိုးနွားအမျက်အလတ်စူသောတိုးတငယ်ကောင်းသောဥစ္စာစီးသမျှကိုသူမဖြတ်စည်းဘဲနဲ့သူဘာလုပ်ခဲ့လဲဆိုရင်အရှင်ထားခဲ့တာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ဒီပရမတ်တစ်ချက်ကိုကျွန်တော်နိဂုံးချုပ်လိုက်မယ်တာ၍ကောင်းသောနားထောင်ခြင်းသည်အောင်မြင်ခြင်းတဲ့တာ၍ကောင်းတယ်ဆိုလို့ချင်တာနာခံမှုမပါတဲ့အောင်မြင်ခြင်းသည်အမိခံအောင်မြင်ခြင်းတနည်းအားဖြင့်ဆုံးရှုံးခြင်းမျှတာဖြစ်တယ်ကဲဒုတိယတစ်ချက်ကျွန်တော်ကြည့်ဖို့ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့တာ၍ကောင်းသောနားထောင်ခြင်းသည်စက္ကပ်ခြင်းတဲ့တာ၍ကောင်းတယ်ဆိုတာကိုကျွန်တော်ဆက်ပြီးတော့မှဖော်ပြဖို့ဖြစ်ပါတယ်ကျွန်တော်နံပါတ်2ကျမ်းစာအနေနဲ့တိယာခန်းကြီး15 9ရယ်15ရယ်21ဖြစ်ပါတယ်တိယာ15 9ရယ်15ရယ်21ဖျားသခင်ရဲ့မိန့်မာမှုနဲ့ရှောလူရှိတဲ့နေရာကိုရှင်မွေလာရောက်လာတယ်ကျွန်တော်စောစောပြောပြီးသွားပါပြီရှောလူကအောင်တိုင်ဆိုင်ပြီးတော့ဘိလကာလမြို့ကိုလွန်သွားတယ်ရှင်မွေလာကရှောလူရှိတဲ့နေရာထိလိုက်သွားတယ်ရှင်မွေလာနဲ့တွေ့တဲ့အခါမှာရှောလူဘာလုပ်လဲအပိုင်ငယ်73မှာရှောလူကလည်းသာရဖျားပြီးကိုတော်ကိုကောင်းကြီးပေးတော်မူပါစေသော
ကျွန်တော်ဒီသာရပြိအမိန့်တော်အတိုင်းပြုပါပြီဟုဆို၏တဲ့ဒါမျိုးကရှောလူကပထမတစ်ခေါက်လေလုပ်ပြီးသားဓမ္မရာဇဝင်ပထမဆုံးအခန်းကြီး73မှာကျွန်တော်ဖတ်ပြမယ်နော်အဲ့မှာလည်းမတွေ့တယ်တိယာအခန်းကြီး73အပိုင်ငယ်30မှာမိရှုရာရှိပူဇော်ခြင်းအမှုပြီးသည့်အဆုံး၌ရှောလူသည်လာ၏ရှောလူသည်ရှင်မွေလသည်လာ၏ရှောလူသည်ကောင်းကြီးပေး၍ခရီးဥကြိုပြုခြင်းကထွက်သွားခဲ့အဲ့မှာတွေ့မယ်နော်ရှောလူသည်ကောင်းကြီးပေး၍ခရီးဥကြိုပြုခြင်းကထွက်သွားခဲ့အခုလိုအသင်းတော်ကာလမှာတော့အသင်းတော်မှာရှိတဲ့ယုံကြည်သူများကသိအောင်ဆရာမများကိုဆရာမကိုဖျားသခင်ကောင်းကြီးပေးပါစေလို့ပြောတာပြဿနာမဟုတ်ဘူးခရစ်တော်ရထားတဲ့သူအချင်းချင်းဖြစ်တဲ့အတွက်ကြောင့်ခရစ်တော်အားဖြင့်ကျွန်တော်တယောက်ကောင်းကြီးပေးလို့ရတယ်။ဒါအဲ့ဒီခေတ်တုန်းကတော့ကောင်းကြီးပေးတယ်ဆိုတဲ့အငန်းအတာဟာအဓိကအားဖြင့်ဝိညာဉ်ရခေါင်းဆောင်တနည်းအားဖြင့်ယစ်ပရောဟိတ်တွေလုပ်တဲ့အရာဖြစ်တယ်။နောက်တစ်မျိုးပြောမယ်ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာဝါကြီးသောသူကဝါငယ်တဲ့သူပေါ်မှာပြုလေပြုချရှိတဲ့အစဉ်အလာဖြစ်ပါဝိညာဉ်ရဝါရကြည့်ရင်ရှင်မွေလသည်ဝိညာဉ်ရဖခင်လို့ပြောလို့ရတယ်ရှောလူကရှင်မွေလရဲ့ဝိညာဉ်ရသားအခုဝိညာဉ်ရသားဖြစ်တဲ့ရှောလူကဝိညာဉ်ရဖခင်ဖြစ်တဲ့ခေါင်းဆောင်ဖြစ်တဲ့ရှင်မွေလကိုကောင်းချီးပေးတာကိုကြည့်ခြင်းအဖြစ်သူ့ရဲ့မာနကိုကျွန်တော်တို့မြင်လို့ရမှာဖြစ်တယ်။ဒါထင်လားရှောလူကစိတ်ကြီးဝင်သွားပြီဗျာပြောမယ်ဆိုရင်ဘဝင်မြင့်သွားပြီခရမ်းကသူ့ကိုပေးထားတဲ့အရာနဲ့ပတ်သက်တဲ့အရာတွေသူမေ့သွားပြီအဲကြောင့်ဘဝင်မြင့်တဲ့ရှောလူဘဝမေ့တဲ့ရှောလူကရှင်မင်းတရားမပြုတ်အပ်တဲ့ရစ်ပူဇော်ခြင်းမှုကိုပြုအောင်တာမကဝิญဉ်ရခေါင်းဆောင်ကိုသူကကောင်းချီးပေးဖို့လုပ်နေတယ်အခုဒီမှာလည်းကြည့်အောင်တိုင်းစိုက်ပြီးတော့မှဟလာဂိလကာလမြို့ကိုကြော်သွားတဲ့ရှောလူဒီဓမ္မရာဇဝင်ပထမဆုံးအခန်းကြီး15မှာရှင်မွေလသူစီရောက်လာတဲ့အခါမှာအပိုင်ငယ်73မှာအခန်းကြီး15အပိုင်ငယ်73မှာဗာပြောတယ်ရှောလူကလည်းထာဝရဘုရားသည်ကိုတော်ကိုကောင်းချီးပေးတော်မူပါစေသောလို့ပြောတယ်နော်ရှောလူသည်ဘုရားကဒုတိယအခွင့်အရေးပေးပေမဲ့သူသည်နောင်တမရပါအသက်တာကိုပြင်ဆင်စက္ကပ်ခြင်းမရှိပါရှင်မွေလအပေါ်မှာသူပြောတဲ့စကားတွေကိုကြည့်ခြင်းအပြင်သူသည်ဘဝမေ့နေတဲ့သူဘဝင်မြင့်နေတဲ့သူဟာမိမိရဲ့အရာကိုမေ့လျော့နေတဲ့သူတယောက်ဆိုတာကျွန်တော်တွေ့ရနောက်သူပြောတဲ့စကားတစ်ခုအရန်ကြောက်စရာကောင်းပါတယ်သူရှင်မွေလကိုပြောတယ်အကျွန်ုပ်သည်သာဝရဘုရားအမိန့်တော်အတိုင်းပြုပါသည်ဟုဆို၏ဟာရှောလူရဲ့အော်တပါစိတ်ကတော်တော်ကြောက်စရာကောင်းတယ်နော်အဲ့တော့ကျွန်တော်တို့အမှုတော်ဆောင်မွမ်းမံတင်တန်းမှာကျွန်တော်တို့ဝိညာဉ်ခေါင်းဆောင်ကျမ်းစာတင်တဲ့အခါမှာပြောလဲတခါကျွန်တော်တို့ကကိုလိန်နေကိုလိန်မကသူများအောင်လိန်နေနောက်ပိုင်းမှာဖယားကိုတော့လိန်တဲ့အဆင့်ထိဝိညာဉ်ကတဖြည်းဖြည်းနဲ့သိုးတဲ့ဆိုးလာတာအခုသူသာရပြမိန်တော်မူသည့်အတိုင်းကျွန်တော်ပြုပါပြီလို့ပြောတဲ့အခါမှာဒါသူအမှားပြောနေတာပြောင်းပြန်ပြောနေတာဒါပေမဲ့ဝမ်းနဲ့ဆရာကောင်းတာကရှောလူဒီစကားကိုပြောတဲ့အခါမှာဟလာရှင်မွေလကိုလိန်ချင်လို့ပြောတာမဟုတ်ဘဲနဲ့သူ့လောက်ရကိုသူကမှန်တယ်လို့ကိုထင်တာကိုလောက်ထားတဲ့အမှားကိုအမှန်လို့ထင်နေတာတော့ဝိညာဉ်ပိုင်းဆိုင်ရာမှာကြောက်เสียစိတ်ပြက်เสียကောင်းတာမရှိဘူးဗျာသူအမှားလောက်ထားတဲ့သူလောက်တဲ့အမှားကိုသူ့ရဲ့စိတ်ထဲမှာအမှန်လို့ထင်နေတာပြောပြပေးချင်တာကရှောလူရဲ့ဝิญဉ်အခြေအနေစိုးရင်ရင်မှတ်ချက်ကျော်သွားပြီကြာတောက်ချကောင်းတယ်ဒီနေ့ဒီကျမ်းစာသင်တန်းကိုနားထောင်နေတဲ့ဒီကိုမောင်နှောင်းကနေမိမိရဲ့ဝิญဉ်ပိုင်းဆိုင်ရာကိုဒီနေ့ပြန်လဲစဉ်းစားဖို့ဖြစ်တယ်ကိုယ့်ရဲ့အော်တိုပါစိတ်ကိုညာနေလားကိုကိုယ်ရဲ့ဘုရားကိုညာနေလားဒါမှမဟုတ်ညာလို့ညာမှန်းတော့မသိတဲ့ညာလည်းသူဖြစ်နေပြီလားအဲစဉ်းစားအပြစ်ပေါ်မှာအပြစ်ချက်အမှားပေါ်မှာအမှားချက်အမှားတွေအပြစ်တွေများလာတဲ့အခါမှာမှားလို့မှန်မသိ
အပြစ်ကိုအပြစ်မှန်မသိဘဲနဲ့အမားတဲ့အပြစ်ထဲမှာရဲရစ်နေတာအမားတဲ့အပြစ်ထဲမှာကြည်နပ်နေတာအမားတဲ့အပြစ်ထဲမှာဟာလားကြည်နူးနေတာပျော်ရွှင်နေတာတကယ်ကြောက်စရာကောင်းပါလေဒါတော့သူကဘာတော်ပြောရသေးလဲသာရပြမိန်တော်မူသည့်အတိုင်းကျွန်တော်ပြုပါလိမ့်ဟာဘယ်တော့ကြောက်စရာကောင်းလဲစဉ်းစားကြည့်အာဓာတ်ကိုလည်းမတတ်ဘူးတိုးအမြတ်တိုးနွားအမြတ်အလက်တွေလည်းခြံထားတယ်အများကြီးအဲ့လောက်ဖရားရဲ့အမိန့်တော်ကိုတဝက်တစ်ပြက်နာခံတဲ့သူရဲ့ပါဇက်ကြီးကဘာပြောလဲသာရပြမိန့်တော်မူသည့်အတိုင်းကျွန်တော်ပြုတ်ပြီးပါပြီဟာဘယ်လောက်ကြောက်စရာကောင်းလဲဒီနေ့ချက်တော်မိတ်ဆွေလူဆိုတာမှားတတ်ပါတယ်အမားကိုတိပြီးပြင်တတ်ဖို့လည်းလိုပါတယ်ဒါပေမဲ့တခါကျွန်တော်တို့ကဘာဖြစ်တတ်လဲဆိုရင်အမားကိုအမှန်ထင်ပြီးကိုအမှန်ထင်တဲ့အမားထဲမှာအတ္တတာကပျော်ဝင်ရင်းနဲ့တဖြည်းဖြည်းနဲ့ရဲရင်နဲ့ဒူးစရိုက်အသားကျတဲ့ဒူးစရိုက်ကိုဒူးစရိုက်မှမသိတော့မနဲ့ဒူးစရိုက်ကိုသူ့စရိုက်လို့ထင်မှတ်မှားတဲ့ဒူးစရိုက်ထဲမှာကျွန်တော်တို့ကတခါတည်းမဖြစ်ဆိုရင်ပျော်ရွှင်သွားတတ်တာဖြစ်ပါတယ်အဲ့တော့ရှင်မလာသူ့ပြောတဲ့စကားအရင်ကျွန်တော်ဒီဆောက်ဆရာဖြစ်နေတာကျောင်းလူကအကျွန်ုပ်ဒီသာရပြအမိန့်တော်အတိုင်းပြုပါပြီလို့ပြောပြတာနဲ့ရှင်မလာတစ်ချက်ပဲသူ့ကိုပြောလိုက်တယ်ရှင်မလာကလည်းတော့ဖြစ်လင်ငါကြားရသောသိုးမြည်သံနွားမြည်သံကအဘယ်သို့နီးဟုမေးတော်ဟာကိုတော့ဘုရားရှင်ကောင်းချီးပေးပါစေဘုရားရှင်ခိုင်းတာကျွန်တော်အကုန်လုပ်ပြီးပြီချောလူမင်းကိုဘုရားခင်ခိုင်းတာမင်းလုပ်ပြီးပြီဆိုရင်အခုမင်းအနောက်ကနေကြားနေရတဲ့သိုးအော်တန်တွေနွားအော်တန်တွေကဘာတွေလဲကွာဖျားရဲ့အမိန့်တော်အတိုင်းရှင်းဖြတ်စည်းမယ်ဆိုရင်ရှောလူအနောက်ကနေသိုးအော်တန်နွားအော်တန်တွေပါလာစရာအကြောင်းမရှိအခုရှောလူရဲ့အနောက်ကနေသိုးအော်တန်နွားအော်တန်တွေထွက်လာခြင်းသည်ရှောလူဖျားသင်ခိုင်းတဲ့အမိန့်တော်အတိုင်းမလုပ်ခြင်းရဲ့သက်သေတာရကတွေဖြစ်ပါတယ်အကြောင်းချက်တော်မိတ်ဆွေကျွန်တော်တို့မှန်သလားမှားသလားကျွန်တော်တို့ဖျားစကားအတိုင်းအသက်ရှင်လားမရှင်လားဆိုတာလာမယ့်အနာဂတ်ကာလရောက်လာတဲ့တနေ့မှာကျွန်တော်တို့အနောက်ကနေသိုးအော်တန်နွားအော်တန်ဒီဟူသောအတိတ်ကကျွန်တော်တို့မှားယွင်းမှုရဲ့အတန်တွေကကျွန်တော်နဲ့အတူအမြဲတမ်းလိုက်လာမှာဖြစ်ပါတယ်ဒီအတန်တွေကနေခဏရုံထွက်လို့မရဘူးဆိုတော့အခုဘာဖြစ်လဲဒီမှာမေးလိုက်တယ်လေသိုးမီတန်နွားမီတန်ကအဘယ်သို့ဒီကျွန်တော်အားလေးရေးပေးချင်ပါတယ်သိုးမီတန်နွားမီတန်ကအဘယ်သို့ဒီသိုးမီတန်နွားမီတန်ကအဘယ်သို့ဒီအဲ့ဒီမေကုန်းကိုအမေးခံရတဲ့အချိန်မှာရှောလူခေါင်းလိုက်ဆိုင်ကြသွားဖို့ကောင်းတယ်ဗျ။ဒါပေမဲ့ရှောလူကရှင်မွေလာအရှိမမျက်နှာပြန်တိုက်လို့တိုက်မှန်းတော့မသိတဲ့အခြေအနေจิตဝိညာဉ်ရကဆိုးရွားနေတာဖြစ်ပါတယ်။ तू ဘာပြောလဲ15မှာ तू ကတော့အဲ့ဒါဂုံယူနေတာဘာပြောလဲရှောလူကအာမလက်ပီမဆောင်ခဲ့ပါပြီလူများတို့သည်ကိုတော်ဤဘုရားသခင်ခြားရဘုရားအားရစ်ပူဇော်လိုသောငါအကောင်းဆုံးသောသိုးနွားတို့ကိုနှမျော၍ကျွင်းသောအရာတို့ကိုရှင်းဖျက်ဆီးပါပြီဟုဆို၏တကယ်သူကောင်းဆောင်ပဲငယ်သားတွေကသိုးအမြတ်အလှတွေကိုယူလာမယ်ဆိုရင်တော့မှရှင်ဘီဆိုတဲ့ဘုရားဗိတ်ပိတ်ပေးထားတဲ့အခွင့်အာဏာနဲ့ဟဲ့မလုပ်နဲ့မင်းတို့ရဲ့ရေရွယ်ချက်ကတော့ကောင်းပါလေမင်းတို့ဘုရားဘူးဒါပေမဲ့ဘုရားခင်ကရှင်းဖြတ်စည်းပါလို့ပြောထားတာရှင်းဖြတ်စည်းပါလို့ပြောထားတဲ့ဘုရားရဲ့အမိန့်တော်ကိုစန့်ကျင်ပြီးထိုဘုရားကိုငါတို့ကထိုဘုရားတတ်ခိုင်းတဲ့အကောင်တွေကိုမတတ်ပဲရစ်ပူဇော်မယ်ဆိုရင်တော့ဒါဘုရားမကြိုက်တဲ့ကိစ္စဆိုပြီးသူ့ငယ်သားတွေကိုသူရှင်းပြရင်ပြောပြရင်ငယ်သားတွေကနာခံဖို့အစဉ်သင့်ပါသူကိုယ်တိုင်ကလည်းကျွန်တော်မြင်ပါတယ်ငယ်သားတွေမပြောခင်ကပင်သူကိုယ်တိုင်ကလည်းလှုပ်ချင်ဖြစ်ပြီးသားဖြစ်ပါလိမ့်မယ်အားကြောင့်အာဂတ်ကိုအရှင်ဖမ်းခဲ့တယ်ဘုရားခင်ရှေ့မှာဟလာမျက်နာယူဖို့အတွက်တနည်းအားဖြင့်ဖျားစကားကိုအပြည့်အဝမနာခံဘဲနဲ့
ဖះကိုရစ်ပူဇော်ခြင်းအဖြစ်သူကကျွန်တော်မြင်ပါတယ်ခေတ်စကားနဲ့ပြောဆိုဖះကိုဖားဖို့သူလှုပ်ထားတဲ့လုပ်ွက်တွေဒါတွေကိုသူတင်ပြတယ်ကျွန်တော်အဲ့မှာရေးလိုက်မယ်နော်သာရဘုရားအားရစ်ပူဇော်လိုသောငါတဲ့အကောင်းဆုံးသောတိုးနွားတို့ကိုနှမျော၍သူ့ရဲ့အဖြေကပါလေသာဝရဘုရားအားရစ်ပူဇော်လိုသောငါသာရဘုရားအားရစ်ပူဇော်လိုသောငါအကောင်းဆုံးသောတိုးနွားတို့ကိုနှမျော၍သူအမှတ်လူချင်တာကဒါပဲဖြစ်ပါကျွန်တော်အရှိမတော့ဘာပါလဲဆိုရင်အရှိမကအပိုင်ငယ်ကူးမှာကအာဂတ်မင်းနဲ့တကွတိုးနွားအမျက်အလက်စုသောတိုးတငယ်ကောင်းသောဥစ္စာရှိသမျှကိုမဖြတ်စည်းလှုပ်ချင်တာလေးတော့ကောင်းတရားမျိုးရှိတယ်။အတူရလှုပ်ဆောင်ချက်ဒီနှုတ်ကပတ်တော်ပေါ်မှာအခြေမခံဘဲနဲ့ဖခင်ရဲ့မိန့်တော်မူချက်ရဲ့အပြင်ဘက်ကနေသူလှုပ်ဆောင်လိုက်တဲ့အခါမှာကျွန်တော်ဆိုလိုချင်တာပါလေမိတ်ဆွေရဲ့ရည်ရွယ်ချက်ဘလောက်ပဲကောင်းကောင်းမိတ်ဆွေရဲ့စန္ဒဘလောက်ပဲကောင်းကောင်းနှုတ်ကပတ်တော်နဲ့မညီညွတ်ဘူးဆိုရင်ထိုစန္ဒထိုရည်ရွယ်ချက်အားလုံးဟာတဲထဲရည်သွန်းဆိုတာကြောင့်ဒီနေ့ဖော်ပြပေးချင်ပါပဲဆိုတော့ကြည့်အောင်အမှသူတို့ဘာဖြစ်လဲဆိုတော့ကျွန်တော်ဆက်ပြီးတော့ဖော်ပြပေးချင်တယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15အပိုင်ငယ်20နှစ်အဖွင့်မှာကျွန်တော်ဖတ်ခဲ့တဲ့စကားကျမ်းစာစာသားလေးကျွန်တော်ပြန်ဖတ်ပြချင်တယ်နားထောင်ခြင်းသည်တိုးထီးစီဥထက်သာ၍ကောင်း၏တိုက်ရိုက်ပြောမှဆိုရင်နားထောင်ခြင်းသည်ရစ်ပူဇော်ခြင်းထက်သာ၍ကောင်း၏ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သူပြောတဲ့စကားထဲမှာပါလဲပူဇော်၍စက္ကပ်မယ်ဆိုတဲ့စကားပါထားတာဖြစ်ပါတယ်အိစာသားလေးကျွန်တော်ပြန်ဖတ်ပြချင်ပါတယ်115အပိုင်ငယ်15မှာလူများတို့သည်ကိုတော်ဤဘုရားသခင်ခြားရဘုရားအားရစ်ပူဇော်လိုသောငါအကောင်းဆုံးသောတိုးနွားတို့ကိုနှမျော၍ကျွင်းသောအရာရှိသမျှတို့ကိုရှင်းရှင်းဖြတ်စည်းပါပြီဟုဆို၏အမှကျွန်တော်တွေ့ရမှာဖြစ်ပါတယ်အမှကျွန်တော်ပေါ်ပြပေးချင်လဲဆိုရင်နာခံခြင်းသည်ရစ်ပူဇော်ခြင်းထက်သာ၍ကောင်းတယ်ကျွန်တော်ဓမ္မသစ်မှာကြည့်တဲ့အခါမှာရစ်တွေတွေ့ရမှာဖြစ်ပါတယ်ယောမ7:1မှာဘာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်အားလုံးသိပါတယ်မိမိကိုယ်ခန္ဓာကိုဘုရားသခင်အားစက္ကပ်ခြင်းတည်းဟူသောသင်တို့ပြုအပ်သောရစ်ဆိုပြီးတော့မှတမန်တော်ရှင်ပေါလုကယောမမြို့နယ်ရှိတဲ့ယုံကြည်သူတွေကိုတိုက်တွန်းထားတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဖတ်ပြချင်တယ်ယောမ7:1ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွေသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားစက္ကပ်ခြင်းတည်းဟူသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဘုရားသခင်၏ဂရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနိုးဆော်ပေ၏အဲ့မှာဘာတွေ့ရလဲဓမ္မဟောင်းမှာရှိတဲ့ရစ်ပူဇော်ခြင်းဟာဓမ္မသစ်မှာတော့ကျွန်တော်တို့အသုံးများတဲ့အကျွမ်းတဝင်ရှိတဲ့စက္ကပ်တယ်ဆိုတဲ့စကားလုံးနဲ့ညီမျှချင်းထိုးလို့ရတာဖြစ်ပါတယ်ဒီမှာတော့ရှင်ပေါလုကနှစ်ခုလုံးတွဲသုံးထားတယ်ဘာတွဲသုံးထားလဲ
မိမိကိုယ်ခန္ဓာကိုဘုရားသခင်အားဘုရားသခင်နှစ်သက်တော်မူပွေသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်တို့သည်ပူဇော်၍ပူဇော်တယ်ဆိုတဲ့စကားတွေ့လို့ရစ်ကိုပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်ကစက္ကပ်ခြင်းတည်းဟူသောရစ်ဆိုတဲ့စကားလုံးပူဇော်တယ်ဆိုတဲ့စကားလုံးစက္ကပ်တယ်ဆိုတဲ့စကားလုံးဘယ်ဆိုတွေ့ရမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်ဒီကနေပေါ်ပြပေးချင်တာပါလေဓမ္မဟောင်းမှာနွားသုံးစိတ်ခိုကြိုးဆိုတဲ့ရစ်ကောင်တွေကိုရစ်ပလင်ပေါ်မှာတင်ပြီးပူဇော်ခြင်းသည်ဓမ္မတိကာလမှာယုံကြည်သူတွေခရိယန်တွေမိမိအသက်တာကိုမိမိရဲ့အချိန်ပန္နာဆွမ်းအားကိုဖယားသခင်ကိုစက္ကပ်တာနဲ့အလားတန်အတူတူပဲဆိုတော့ကျွန်တော်ဒီနေ့ပေါ်ပြပေးချင်ပါတယ်ဓမ္မဟောင်းမှာတော့နွားသုံးစိတ်ခိုကြိုးကိုရစ်ပလင်ပေါ်မှာရစ်ကောင်နေနဲ့လာပူဇော်တယ်ဒါပေမဲ့ပူဇော်တော့သူ့ရဲ့နှလုံးသားထဲမှာနာခံခြင်းမရှိရင်အဲ့ပူဇော်တဲ့အရာတွေကဘုရားသခင်ရဲ့ရှေ့မှာအလကားဓမ္မတိမှာကျွန်တော်တို့ရဲ့အချိန်တွေကျွန်တော်တို့ရဲ့ဗန္နာတွေကျွန်တော်တို့ရဲ့စွမ်းအားတွေကျွန်တော်တို့ရဲ့ကိုယ်ခန္ဓာတွေကျွန်တော်တို့ရဲ့ဆုတောင်းခြင်းတွေကျွန်တော်တို့ရဲ့ချီးမွမ်းခြင်းတွေကိုရစ်အဖြစ်နဲ့ဘုရားကိုပူဇော်တယ်ဒါပေမဲ့ပူဇော်တော့သူမရဲ့အသက်တာထဲမှာနာခံခြင်းအားနည်းမယ်နာခံခြင်းမရှိဘူးဆိုရင်ထိုအရာများဟာဘုရားသခင်ရဲ့ရှေ့တော်မှာမျက်မှောက်မှာဗလာနာတိဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့ဓမ္မတစ်မှာရှိတဲ့ရစ်တွေကိုကျွန်တော်ဖော်ပြပေးခြင်းနဲ့ကျွန်တော်ကျမ်းစာမှာတော့အသေးစိတ်ကျွန်တော်ရေးထားပါတယ်ယောမစနစ်1မှာတော့နာခံခြင်းမပါသောအသက်တာစက္ကပ်ခြင်းသည်အချီးနှီးတုတ်တန်3:30မှာတော့နာခံခြင်းမပါသောပေးကမ်းစက္ကပ်ခြင်းသည်အချီးနှီးခေပြ73:15မှာတော့နာခံခြင်းမပါသောချီးမွမ်းစက္ကပ်ခြင်းသည်အချီးနှီးစာလံ141အပိုင်ငယ်1မှာတော့နာခံခြင်းမပါသောဆုတောင်းစက္ကပ်ခြင်းသည်အချီးနှီးအားကြောင့်ပြန်ပြောမယ်ဆိုရင်ကိုယ်ခန္ဓာကိုစက္ကပ်တာလဲရစ်အလူငယ်ကိုစက္ကပ်တာလဲရစ်အသင်းတော်မှာဂုဏ်တော်ချီးမွမ်းတာတခြင်းဆိုတာလဲရစ်ဆုတောင်းတာလဲရစ်ဒါဒီရစ်တွေအားလုံးကနာခံခြင်းမပါရင်ဘုရားသခင်ရှေ့မှာဗလာနာချိဆိုတာကြောင့်ဒီနေ့ပေါ်ပြပေးချင်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကြည့်ရဘုရားသခင်ဒီနာခံခြင်းကိုရစ်ပူဇော်ခြင်းနဲ့တာ၍ကြိုက်တယ်အဲ့ရစ်မှာဘာရစ်တွေရှိလဲကျွန်တော်ပေါ်ပြပေးခြင်းနဲ့ကိုယ်ခန္ဓာကိုရစ်အနေနဲ့ပူဇော်တာရှိတယ်ပြီးရင်မိမိရဲ့ဥစ္စာပစ္စည်းမိမိရဲ့ချီးမွမ်းခြင်းမိမိရဲ့ဆုတောင်းခြင်းဒါတွေအားလုံးဟာဓမ္မတိကာလအတွက်ဆိုရင်ရစ်တွေကြီးပဲဖြစ်ပါတယ်။ကျမ်းချက်လေးတွေကျွန်တော်ဖြည့်ပေးချင်ပါတယ်။ယောမစနစ်1 3 3:30ဧပြေဩဝါဒစာအခန်းကြီး73အပိုင်းငယ်15ဧပြေ73:15ပြီးရင်စာလံ141အပိုင်းငယ်စာလံ141အပိုင်းငယ်2ကယောမစနစ်1ကတော့ကျွန်တော်ဖတ်ပြပြီးပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာကျမ်းစာလေးကိုဖတ်ပြခြင်းလဲတုတ်တန်3:30ကိုကျွန်တော်တစ်ချက်လောက်ဖတ်ပြပေးခြင်းပါတယ်တုတ်တန်ကျမ်းအခန်းကြီး3အပိုင်းငယ်9အပိုင်းငယ်10သင်သည်ကိုယ်ဥစ္စာနှင့်အဦးသီးသောအသီးအနှံရှိသမျှတို့ကိုခြားရဖျားအားပူဇော်လော့ထို့သောပြုလျင်သင်စပကြီးတို့သည်ကျွယ်ဝ၍စပစ်သီးနေရာတစားတို့ကိုအသစ်သောစပစ်ရည်ရှံလိမ့်မယ်ကျွန်တော်တို့အသင်းတော်တွေမှာအလူငွေစက္ကပ်တိုင်းမှာကျွန်တော်တို့မှားယွင်းနေတဲ့အသုံးအနှုန်းတစ်ခုရှိပါတယ်ကျွန်တော်မှတ်တာမမှားဘူးဆိုလွန်ခဲ့တဲ့10စုနှစ်တစ်ခုလောက်ကရန်ကုန်1ရန်ကုန်2ဟာလားရန်ကုန်3အသင်းတော်တွေရဲ့ combine Christmas ပေါ့ကတ်တော်ကြီးမှာလုပ်တဲ့စုပေါင်း Christmas မှာကျွန်တော်တို့ရဲ့ဝิญญาခေါင်းဆောင်ကမာကုပညာရှိတွေအရှင်ရှုကိုလက်ဆောင်ပန်တာတွေလာပေးတဲ့အဖြစ်အပျက်ကိုဝေငှရင်းနဲ့သူပြောခဲ့တဲ့အရာလေးကိုကျွန်တော်ပြန်ပြီးတော့မှကိုးကားချင်ပါတယ်အရင်တော့ကျွန်တော်ကိုယ်တိုင်လည်းမားတယ်ကျွန်တော်ဗာမားလဲဘဝမှာအရင်ဆုံးဘုရားသခင်ကိုကျွန်တော်ပေးရမယ့်အရာကနှုတ်အားဖြင့်ဘုရားကိုချီးမွမ်းတာဒုတိယဘုရားကိုပေးရမယ့်အရာကကိုယ့်ရဲ့ဥစ္စာပစ္စည်းတတိယနဲ့နောက်ဆုံးဘုရားကိုပေးရမယ့်အရာကတော့မိမိရဲ့အသက်တာဆိုပြီးကျွန်တော်ပြောပါတယ်ဒါပေမဲ့မဿဲ2မှာမဿဲ2:17ကိုကြည့်တဲ့အခါမှာမာကုပညာရှိတွေကသူတို့ယူလာတဲ့လောဘန်တွေမုရန်တွေရွှေတွေကိုယေရှုဘုရားကိုမပူဇော်ခင်မှာပြတ်ဝဲကိုးကွယ်ခြင်းဆိုတဲ့သူတို့အသက်တာကိုအရင်ပေးတာဖြစ်ပါတယ်အသက်တာကိုပေးပြီးမှကြံတာတွေကိုပေးလို့ရတာဖြစ်ပါတယ်
အဲ့တော့ကျွန်တော်ဒီမှာဗာစစီထားတယ်ယောမစနစ်တစ်ကိုကျွန်တော်အရှိဆုံးမှာထားတယ်ကိုခန္ဓာကိုဘုရားကိုပေးမယ်အသက်တာကိုဘုရားကိုပေးပြီးမှဥစ္စာပြီးမှချီးမွမ်းခြင်းပြီးမှဆုတောင်းခြင်းကျွန်တော်ပြောချင်တာနောက်မှကြံတဲ့ဟလာဥစ္စာပစ္စည်းတွေချီးမွမ်းခြင်းတွေဆုတောင်းခြင်းတွေကတော့အစင်လိုက်မဖြစ်ရင်တော့မှအရှိဆုံးမှာရှိရမှာကမိမိကိုခန္ဓာကိုဘုရားသခင်ကိုစက္ကပ်ခြင်းဒီဆိုတဲ့အရာကအရှိဆုံးမှာရှိရမှာဖြစ်ပါတယ်ကျန်တာတွေရဲ့ seniority ကတော့ကျွန်တော်ဘယ်ဟာပထမဦးစားပေးဘယ်ဟာဒုတိယဦးစားပေးတော့ကျွန်တော်မဆိုလိုတော့ဘူးအရင်ဆုံးပေးရမယ့်အရာကတော့အသက်တာကိုခန္ဓာဖြစ်တယ်ကိုခန္ဓာကိုပေးပြီးရင်ကျန်တာတွေကအနောက်ကနေလိုက်လာမှာဖြစ်ပါတယ်ဆိုတော့အခုရှောလူကရစ်ကောင်တွေတော့ ready ယူလာတယ်တိုးဝဝနွားလှလေးတွေအမြတ်အလတ်တွေရှောလူရဲ့နှလုံးသားထဲမှာတော့ဘုရားအမိန့်တော်ကိုနာခံခြင်းဗလာနာချိနာခံခြင်းကင်းမဲ့တဲ့ရစ်ပူဇော်ခြင်းဟာဘုရားသခင်ရဲ့စိတ်တော်ကိုကြေကွဲထိခိုက်စေတဲ့အရာဖြစ်တယ်တနည်းအားဖြင့်ဘုရားကိုမထီမဲ့မြင်ပြုနေတဲ့လုပ်ရဘုရားသခင်ရဲ့ဂုဏ်အသေးကိုမလေးစားတဲ့လုပ်ရက်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်နာခံခြင်းသည်ရစ်ပူဇော်ခြင်းနဲ့တာ၍ကောင်းတယ်နာခံခြင်းသည်ကိုခန္ဓာကိုစက္ကပ်ခြင်းနာခံခြင်းသည်ဥစ္စာပစ္စည်းကိုစက္ကပ်ခြင်းနာခံခြင်းသည်ချီးမွမ်းခြင်းနာခံခြင်းသည်ဆုတောင်းခြင်းထက်တာ၍ကောင်းတာဖြစ်ပါတယ်။ဝန်နဲ့ကြံပါလားရှောလူသည်ဘာလို့လဲပထမနာခံမှုကင်းမဲ့တဲ့အောင်မြင်ခြင်းအပေါ်မှာသူဂုဏ်ယူဝင့်ကြွားတယ်။ဒုတိယနာခံမှုကင်းမဲ့တဲ့စက္ကပ်ခြင်းနာခံမှုကင်းမဲ့တဲ့ရစ်ပူဇော်ခြင်းကိုပြုဖို့ရန်အတွက်သူကစိတ်နှလုံးပြဋ္ဌာန်းထားတာဖြစ်တယ်။ဒါတွေအားလုံးကဘုရားသခင်ရဲ့အရှိမအချီးနီးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ကဲနောက်တစ်ခုကျွန်တော်ကြည့်ရအောင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15 115 24 25 30 31ကိုကျွန်တော်ဆက်ပြီးတော့မှဖော်ပြပေးချင်ပါတယ်တတိယခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုတက်ပေးခြင်းလဲဆိုရင်အစင့်တန်းအရာရာထက်နာခံခြင်းဟာတာ၍ကောင်းတယ်နံပါတ်3အစင့်အတန်းအရာရာထက်ပါ၍ကောင်းတယ်115 24 25 30 31 24 25 30 31ရှောလူကအောင်တိုင်းစိုက်ပြီးတော့မှအောင်ပွဲခံပြီးပြန်လာတယ်ရှင်မွေလာကရောက်လာတယ်ဖျားမိတ်တော်မူဒီတိုင်းကျွန်တော်ပြုပါပြီလို့ပြောတယ်ရှင်မွေလာကထောက်ပြတယ်သူ့အော်ဒါနော်အော်ဒါတွေကပါလဲလားဆိုရင်ဖျားကိုပူဇော်ဖို့ကျွန်တော်ယူလာတာပါအမှရှင်မွေလာပါပြောတယ်နားထောင်ခြင်းသည်တိုးထိစီတဲ့တာပြီးကောင်းတယ်နားထောင်ခြင်းသည်ရစ်ပူဇော်ခြင်းနဲ့တာပြီးကောင်းတယ်လို့ပြောလိုက်တယ်အဲ့လိုဖြစ်ပြီးတော့ဘာတွေဆက်ဖြစ်လဲကျွန်တော်အဲ့ဒါနည်းနည်းလေးပေါ်ပြမယ်နော်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး15မှာရှင်မွေလာနဲ့ရှောလူကြားမှာဖြစ်တဲ့အရာ23မှာရှင်မွေလာရှောလူကိုပြောတယ်ညင်းဆန်သောသဘောသည်နတ်ဆိုးနှင့်ပေါင်းဖော်ခြင်းကဲ့သို့၎င်းခိုင်မာသောသဘောသည်ဘေရင်တစားကိုတုံးခြင်းကဲ့သို့၎င်းအဖြစ်ကြီးသင်သည်ခြားရဖျား၏စကားတော်ကိုပယ်သောကြောင့်ခြားရဖျားသည်ရှင်မင်းအရာကိုနှုတ်၍သင်ကိုပယ်တော်မူပြီဟုဆို၏173မှာတစ်ချိန်ပြောပြီးပြီနော်အခုဒုတိယတစ်ချိန်ထပ်ပြောတယ်မင်းပယ်လိုက်ပြီအဲ့ချိန်မှာသူဘာလုပ်တယ်ရှောလူကလည်းအကျွန်ုပ်ဒီပြစ်ပါပါပြီလူများကိုကြောက်၍သူတို့စကားကိုနားထောင်သောကြောင့်ထာဝရဘုရား၏အမိန့်တော်ကို၎င်းကိုရော၏စကားကို၎င်းလွန်ကျူးပါပြီအကျွန်ုပ်အပြစ်ကိုတီးခံတော်မူပါအကျွန်ုပ်ဒီကိုရော၏ဘုရားသခင်ထာဝရဘုရားကိုကိုးကွယ်မိအကြောင်းအကျွန်ုပ်နှင့်အတူပြန်လာပါဟုတောင်းပန်တော်လဲရှင်မွေလာကသင်နှင့်အတူငါမပြန်သင်သည်ထာဝရဘုရား၏အမိန့်တော်ကိုပယ်သောကြောင့်ထာဝရဘုရားသည်ဣသရေလရှင်မင်းအရာကိုနှုတ်၍သင်ကိုပယ်တော်မူပြီဟုရှောလူအားဆိုပြီးမှလှဲ့သွားသောအခါရှောလူသည်ရှင်မွေလာ၏ဝိလုံဇွန်းကိုကင်ဆွဲ၍ဝိလုံဆုပ်လေ၏ရှင်မွေလာကလည်း
ယခုထာဝရဘုရားသည်ဣသရေလနိုင်ငံကိုသင်မှဆုပ်ယူ၍သင်ထက်ကောင်းသောသူ၏သင်ထက်ကောင်းသောသင်အိမ်ကြီးချင်းအားပေးတော်မူပြီလို့ပြောပါကျွန်တော်နဲ့အတူပြန်လာပါကျွန်တော်နဲ့အတူတူဘုရားကိုလာပိုးကွယ်ပါရှင်မွေးလာကိုသူခေါ်နေတာအလကားမဟုတ်ဘူးတော့အကြောင်းရှိတယ်ဒီလောက်ပြဿနာတွေတက်နေတာတော့မှသူဘာလုပ်သေးလဲလူတွေကိုကြောက်လို့ကျွန်တော်ဒီလိုမျိုးလုပ်ပြီးတာပါဒီခေါင်းဆောင်တယောက်ကတာဝန်ယူမှုတာဝန်ခံမှုရှိရမယ်ဗျာငယ်သားတွေဘလောက်ပဲရစ်ပူဇော်ခြင်းသူကမယူရဘူးအကုန်တတ်ရမယ်ဆိုရင်တတ်ရမှာပဲကျွန်တော်ယုံကြည်တာကတော့ဖျားဘိတ်သိပ်ပေးထားတဲ့ခေါင်းဆောင်တယောက်ဟာငယ်သားယာပေါင်းများစွာနဲ့ထိတ်တိုက်ရင်ဆိုင်ရင်တော့သူ့မှာဖျားသခင်ပေးထားတဲ့ဘိတ်သိပ်နဲ့အခွင့်အာဏာကြောင့်သူ့ရဲ့ဩဇာသည်သူ့ငယ်သားတွေပေါ်မှာအလိုအလျောက်ဖျားသခင်ရဲ့မဆာမှုနဲ့ညောင်းနိုင်တယ်ဆိုတော့ဒီနေ့ဖော်ပြပေးချင်တယ်ခေါင်းဆောင်မှုရဲ့အခွင့်အာဏာနည်းမှမနည်းတာဖျားနဲ့မှန်နေတဲ့ခေါင်းဆောင်ဆိုရင်ငယ်သားတွေဘလောက်ပဲပုံကံအဲ့ဒီခေါင်းဆောင်တွေပါအပြုံးအောင်ပြတ်မှာမဟုတ်အေးစစ်စစ်ပဲကြောက်မှာမဟုတ်ဘူးအခုတော့သူဘာပြောလဲတကယ်တော့သူကတာဝန်ယူမှုတာဝန်ခံမှုမရှိတဲ့အတွက်ကြောင့်သူ့အပြစ်ကိုငယ်သားတွေမှာလွှဲချတာတကယ်တော့ငယ်သားတွေမှားရင်တော့သူကခေါင်းဆောင်ပြောင်းနေနဲ့တာဝန်ခံရမှာအခုတော့သူကလူကိုကြောက်လို့ပါကျွန်တော်ဒါမျိုးလုပ်မိတာလူတွေကိုကြောက်လို့ပါဖျားသခင်စကားကိုနားမထောင်မိတာကိုတော့စကားကိုမထောင်မိတာလူတွေကိုကျွန်တော်ကြောက်လို့ပါအားနဲ့သူ့ရဲ့အားနဲ့ချက်အပြစ်အနာစာအားလုံးကိုလက်အောင်ငယ်သားတွေပေါ်မှာသူကတွဲချရှင်မွေလာနဲ့ကိုလည်းသူနဲ့အတူပြန်လာဖို့ခေါ်တဲ့အခါမှာရှင်မွေလာကအမှ2ချိန်လောက်တော့25မှာတစ်ချိန်သူကပြောတယ်ကျွန်တော်နဲ့အတူပြန်လာပါ30မှာသူကပြောတယ်ကျွန်တော်ဖတ်ပြမယ်နော်ရှောလူကကျွန်တော်ပြစ်မှားပါပြီဒုတိယတစ်ချိန်ပြစ်မှားပြီလို့ထပ်ပြောတယ်တိုးတော်လဲကျွန်တော်အမျိုးသားချင်းအသက်ကြီးသူတို့ရှင်းနိုင်၎င်းဣသရေလအမျိုးရှင်းနိုင်၎င်းကျွန်တော်ဤဂုံအသေးကိုမဖြတ်ပါနဲ့ကျွန်တော်ဒီကိုရောဤဘုရားသခင်ခြားရဘုရားကိုကိုးကွယ်ရမည်အကြောင်းကျွန်တော်နဲ့အတူပြန်လာပါဟုတောင်းပန်သည်တစ်ခါတော့တောင်းပန်တာနော်ကျွန်တော်နဲ့အတူပြန်လာပါဘာလို့တောင်းပန်လဲရှင်မွေလာဆိုတာလူယိုသေးရှင်ယိုသေးဖျားလူပြဒီတိုက်ပွဲနိုင်တဲ့အခမ်းအနားမှာကျွန်တော်မြင်ပါတယ်ဝိညာဉ်ရသဘောတရားရကျေးဇူးတော်တွေပါချီးမွမ်းရတယ်ဗျာဒီအစီအစဉ်ကိုဆုတောင်းခြင်းနဲ့ဘုရားလက်ထက်မှာပြန်အနှံရမယ်ဒါတော့အရေးကြီးတဲ့အခမ်းအနားမှာရှင်မွေလာရောက်လာတာကိုအားလုံးကသိနေတယ်ကဲအခမ်းအနားစတဲ့အခါမှာကိုယ်ကွယ်ခြင်းအခမ်းအနားစတဲ့အခါမှာဝိညာဉ်ရခေါင်းဆောင်အခမ်းအနားကိုဥဆောင်ရမယ်ကောင်းချီးပေးရမယ်ခေါင်းဆောင်ကမရှိဘူးဆိုရင်ဣသရေလပိဋကရဲ့စိတ်ထဲမှာတစ်ခုခုတော့လွဲနေပြီငါတို့ရဲ့အခမ်းအနားမှာဘုရားသခင်ရဲ့လူမရှိပေးခြင်းဟာငါတို့စစ်ပွဲမှာဘာများမှားလဲအားလုံးစဉ်းစားတော့ပါအဲ့လိုဖြစ်သွားမှာရှောလူကအရန်ကြောက်တယ်ဖယားလူသူနဲ့အတူမရှိခြင်းဟာဖယားသခင်နဲ့သူနဲ့ကြားထဲမှာတစုံတစ်ခုတော့ပြဿနာဖြစ်ပြီဆိုတာကိုဣသရေလပိဋကတွေရိပ်မိရင်သူနာမည်ပြတ်သွားမှာသူ့ရဲ့အရာရာပုံပဲ့သွားမှာရှောလူအရန်ကြောက်တယ်အားကြောင့်ရှင်မွေလာကသူကပြောတယ်ကျွန်တော်နဲ့အတူတူရှိပေးပါကျွန်တော်ဣသရေလလူမျိုးအသက်ကြီးသူတွေနဲ့ပိဋကအရှိမှာကျွန်တော်ရဲ့ဂုံအသေးရေကိုမဖြတ်ပါနဲ့သူအင်္ဂလိပ်မှာသူဘယ်လိုပြောလဲ please honor me ကျွန်တော်လည်းလေးစားပါဦးကျွန်တော်ဂုံကိုငှဲ့ပေးပါကျွန်တော်မထိခိုက်ပါနဲ့လို့သူပြောချင်တာဖြစ်တယ်အဲ့မှာကျွန်တော်ရေးပြမယ်ကျွန်တော်နဲ့အတူပြန်လာပါလို့သူနှစ်ခါပြောတယ်ကျွန်တော်နဲ့အတူပြန်လာပါအဲ့ဒါက25မှာတစ်ကြိမ်30မှာတစ်ကြိမ်ပြန်လာခံရတဲ့အကြောင်းရင်းကကျွန်တော်အမျိုးသားချင်းအသက်ကြီးသူတို့ရှင်းနိုင်၎င်းဣသေလအမျိုးရှင်းနိုင်၎င်းကျွန်တော်ဤဂုံအသေးကိုမဖြတ်ပါနဲ့အားကျွန်တော်ရေးပြမယ်ကျွန်တော်အမျိုးသားချင်းအသက်ကြီးသူတို့ရှင်းနိုင်၎င်းကျွန်တော်အမျိုးသားချင်း
သက်ကြီးသူတို့ရှေ့၌၎င်းဣတိလအမျိုးရှိ၌၎င်းအကျွန်ုပ်ဤဂုံအတရေကိုမဖြတ်ပါနဲ့အဲ့ဒါလေးကျွန်တော်အဓိကရေးချင်တယ်ဒါကတော့အပိုင်းငယ်30မှာပါတဲ့အရာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကနေပြောချင်တာပါလေယုံကြည်သူတယောက်ဟလာအမှုတော်ဆောင်တယောက်ခရိယန်တယောက်တပည့်တော်တယောက်ရဲ့အသက်တာမှာဖျားစကားကိုမနာခံခြင်းဟာဖျားရဲ့ဂုဏ်အသရေကိုဖျက်နေတာဖြစ်ပါတယ်ဆိုတော့ပြောချင်တဲ့အရာကတစုံတယောက်သောသူသည်ဖျားစကားကိုနားမထောင်ခြင်းသည်ဖျားသခင်ရဲ့ဂုဏ်အသရေကိုဖျက်ခြင်းဖျားသခင်ရဲ့ဂုဏ်အသရေကိုဖျက်ခြင်းသည်မိမိဂုဏ်အသရေပြည့်စရာအကြောင်းကိုဖျက်စေခြင်းလို့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေနဲ့ကျွန်တော်တို့အမှုတော်မြတ်ထမှာတွားလာတဲ့အခါမှာပတ်ဝန်းကျင်မှာကုမ္ပဏီမှာပဲဖြစ်ဖြစ်အသင်းတော်ထဲမှာပဲဖြစ်ဖြစ်ပတ်ဝန်းကျင်လူမှုအသံဝိုင်းမှာမိတ်ဆွေဂုဏ်ရှိခြင်းနဲ့ဆိုရင်ဖျားစကားနားထောင်ခြင်းအပြင်ဖျားကိုဂုဏ်ပြုပါဖျားကိုဂုဏ်ပြုသောခရိယန်သည်အလိုလိုဂုဏ်ရှိလာမှာဖြစ်ပါတယ်ဟာလေလုယာဖျားစကားနားမထောင်ခြင်းအပြင်ဖျားသခင်ကိုဂုဏ်ပြုဖို့ရန်မိတ်ဆွေနဲ့ကျွန်တော်ပြက်ကွက်မယ်ဆိုရင်တော့ဖျားရဲ့ဂုဏ်ကိုမိတ်ဆွေဖြတ်တာနဲ့အလျောက်မိတ်ဆွေနဲ့ကျွန်တော်ရဲ့ဂုဏ်အသရေလဲတဖြည်းဖြည်းနဲ့ယူရင်းကျဆင်းလာမှာဖြစ်ပါတယ်။နားရှိတော်သူတွေကကြားပါစေ။ဆိုတော့ကျွန်တော်ကျမ်းစာလေးတစ်ချက်ဖော်ပြပေးခြင်းနဲ့နာမည်ကြီးတဲ့ကျမ်းပိုက်ဖြစ်ပါတယ်။ဓမ္မရာဇဝင်ပထမဆောင်အခန်းကြီး1မှာအဲ့ဒါကချက်လောက်ကျွန်တော်ဖတ်ပြမယ်နော်။တိယအခန်းကြီး2ကျွန်တော်ဓမ္မတီးတွေမှာလည်းမကြာခဏကြားတဲ့စာသားလေးဖြစ်ပါတယ်။တိယအခန်းကြီး2အပိုက်ငယ်30မှာကျွန်တော်ဖတ်ပြခြင်းပါတယ်။ထို့သောပြုသောကြောင့်အေလိကိုဘုရားလူတစ်ယောက်ကပြောနေတဲ့စကားဖြစ်ပါတယ်။ဣသရေလမျိုး၏ဘုရားသခင်ခြားဘုရားမိန့်တော်မူသည်ကသင်အမျိုးသင်အပိုက်အမျိုးသည်ငါရှေ့မှာအစဉ်သွားလာရလိမ့်မည်ဟုငါဆိုမိတော်လဲတဖန်ခြားဘုရားမိန့်တော်မူသည်ကထိုဂတိသည်ငါနှင့်ဝေးပါစေငါကိုချီးမြှောက်သောသူတို့ကိုငါချီးမြှောက်မည်ငါကိုမချီးမြှောက်မည်ပြုသောသူတို့သည်ဂုဏ်အသရေပြတ်ကြလိမ့်မည် Those who honor me I will honor but those who despise me will be disdained လို့ပြောပါတယ်ပြောချင်တာပါလေဖခင်ကိုဂုဏ်ပြုရင်ဖခင်ကကျွန်တော်တို့ကိုဂုဏ်ပြုမယ်ဖခင်ကိုဂုဏ်ပြတ်အောင်လုပ်ရင်ကျွန်တော်တို့ဂုဏ်အသရေပျက်စီးခြင်းခံရမှာဖြစ်ပါတယ်အခုရှောလို့ရှင်ဝေလာအတင်းခေါ်တယ်သူကမသွားပါနဲ့ရှင်ဝေလာကနောက်ဆုံးအကြိမ်အနေနဲ့အဲ့ဒီအခမ်းအနားမှာရှောလူနားမှာတော့သူမတ်တရက်ပေးတယ်ရှောလူနားမှာရှင်ဝေလာရှိပေးလိုက်တဲ့အတွက်ကြောင့်ပရိသတ်ကတော့ဘလို့ထင်တယ်ဒီစစ်ပွဲမှာရှောလူနိုင်တာကိုဘုရားကအတိမတ်ပြုတယ်ရှင်ဝေလာကလည်းအတိမတ်ပြုတယ်ငါတို့ရဲ့အောင်မြင်ခြင်းဟာစစ်မှန်တဲ့အောင်မြင်ခြင်းလို့သူတို့ထင်မှတ်မှားသွားနိုင်တယ်ဒါပေမဲ့အထဲမှာတော့လုံးဝရစရာမရှိတော့ခစ်စကားနဲ့ကျွန်တော်ပြောမယ်ဆိုရင်ရှောလူရှက်တတ်ရင်ပြေလို့ရတဲ့အနေအထားဖြစ်ပါတယ်ဒါပေမဲ့ရှောလူကမရှက်တတ်တဲ့လူပြမရှက်တတ်တဲ့ရှောလူရဲ့သဘောကဘယ်လိုလဲဖယားသခင်ရှေ့မှာငါယာဒူးဘလောက်ပဲပြုတ်လူရှေ့မှာငါဟန်ဆောင်ပန်ဆောင်နဲ့ယာဒူးရှိခြင်းဟန်ဆောင်မယ်ဆိုတဲ့လူသားမျိုးဖြစ်တယ်ရှောလူကဖယားဖြုတ်မှာကိုမကြောက်ပဲလေလူဖြုတ်မှာကိုကြောက်တဲ့အရာရွတ်တော့မမောတဲ့လူဆွဲလန်းတဲ့လူကြောက်ဖြစ်တယ်တကယ်တော့ဖယားကကျွန်တော်တို့ကိုဖြုတ်ပြီးပြီဆိုရင်တော့ညာလူရှေ့မှာဘာမှလုပ်မနေနဲ့တော့ဖျားဖြုတ်လို့ပြုတ်တဲ့အရာကအပြုတ်ထဲမှာအနာဆုံးပြအနာဆုံး
လူဖြုတ်ရင်တော့မိတ်ဆွေကကြောင်ကြကြနိုင်တယ်ဗျဖယားဖြုတ်ရင်တော့ကျွန်တော်ထင်တယ်ခွေးကြထက်အောင်စိုးမယ်ဗျဟိုရှောလူပုံစံပါလို့ဖယားသူ့ဖြုတ်လိုက်ပြီလူသိလာပဲဒါပေမဲ့ဖယားဖြုတ်ပြီးမဲ့လူတွေအရှိမဖယားဖြုတ်တာကိုမသိအောင်သူက38နှစ်လောက်နီးပါးဆက်ဟန်ဆောင်လားဒီကျွန်တော်ဝင်ကြီးပိုင်းဆိုင်ရာလေးသိစဉ်းစားရအောင်ဖယားလေးစဉ်ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာတရားဟောချက်တွေကြားနာတဲ့အခါမှာကျမ်းစာသင်တန်းတွေတက်တဲ့အခါမှာဝင်ကြီးရာစာဆောင်တွေဖတ်တဲ့အခါမှာကျွန်တော်တို့ကိုဖယားသခင်ကမြောက်များစွာသောအမိန့်တွေပြီးနေတာဖြစ်ပါတယ်ခက်ရှင်နံပါတ်တိုင်းပုံကြည့်ပါအဲ့အမိန့်ညာဘာတွေဖြစ်နိုင်လဲလုတ်ပါလို့ခိုင်းတဲ့အမိန့်တွေလည်းပါနိုင်တယ်လို့မလုံနဲ့လို့တားတဲ့အရာတွေလည်းပါနိုင်တာဖြစ်ပါတယ်ဖယားလုတ်ပါလို့ပြောတဲ့အရာတွေကျွန်တော်လုတ်ကြရအောင်ဖယားမလုံနဲ့လို့တားတဲ့အရာတွေကိုကျွန်တော်တို့မလုတ်ဘဲနဲ့နေချင်းအပြင်ဖယားရဲ့မိန့်တော်မူချက်တွေကျွန်တော်နာခံကြရအောင်ဖယားလုတ်ပါဆိုကျွန်တော်မလုတ်ဘူးဣတိလာလူမျိုးတွေလို့ပေါ့ခန္ဓာပြိုသိမ့်ဘူးမသိမ့်ဘူးမသိတဲ့တော့ဆိုရင်ချက်ချင်းသွားသိမ့်တယ်ရန်သူရှေ့မှာကြောနေပြီးပြေးရတယ်ဘလောက်အချက်တပွဲကျိုးနေတယ်ကျွန်တော်လည်းဒီလိုစဉ်းစားမယ်နော်ဖယားအမိန့်တော်မပါဘဲနဲ့ဘဝမှာအောင်မြင်မှုတွေရလာရင်ဒီအောင်မြင်မှုတွေကရွှေရည်စိမ်အောင်မြင်မှုအတုအယောင်အမိခံအောင်မြင်မှုတက်တက်ဆိုတာကိုတတိချစေချင်တယ်ဖယားစကားကိုနားမထောင်ဘဲနဲ့စက္ကန့်နေတဲ့အရာတွေဖယားစကားကိုနားမထောင်ဘဲနဲ့ကျမ်းစာဖတ်နေတာဖယားစကားကိုနားမထောင်ဘဲနဲ့ပေးကမ်းနေတာဖယားစကားကိုနားမထောင်ဘဲနဲ့ဧဝံဂေလိထွက်နေတာဖယားစကားကိုနားမထောင်ဘဲနဲ့ခရိယန်အသက်တာမှာကျင်လည်သွားလာတဲ့အရာအားလုံးကဘုရားသခင်ရှေ့မှာအချီးနှီးလို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်နှုတ်ကတော်နာခံခြင်းမပါတဲ့ဆုတောင်းခြင်းနှုတ်ကတော်နာခံခြင်းမပါတဲ့ချီးမွမ်းခြင်းနှုတ်ကတော်နာခံခြင်းမပါတဲ့ပေးကမ်းခြင်းနှုတ်ကတော်နာခံခြင်းမပါတဲ့ကြားအကြောင်းတက်ခြင်းဓမ္မဝင်ဆောင်လုပ်ခြင်းအမှုတော်မြတ်ထဲမှာစိတ်အားထက်သန်စွာပါဝင်ခြင်းအားလုံးကအချီးနှီးပဲနာခံခြင်းကင်းမဲ့တဲ့အစေခံခြင်းဟာအစေမခံဘဲနဲ့အေးလူနေတဲ့လူတွေအတူတူပဲဖြစ်ပါတယ်။ဟိုလူတော်မှအေးစစ်စစ်နာခံခြင်းကင်းမဲ့တဲ့အသက်တာဟာဘာဖြစ်လဲ။နာခံခြင်းကင်းမဲ့ပြီးရထားတဲ့ဂုံတိတ်ခါတွေဂုံအသေးတွေအရိုက်အရာတွေအဆင့်အတန်းတွေယာဒူးတွေဟာဖယားသခင်ရှေ့မှာဗလာနာတိဖြစ်ပါတယ်။ဒါကြောင့်ရွှေရည်စိမ်အရိုက်အရာနာမည်ခံဂုံတူးယာတူးတွေနဲ့မချီနှက်ကြပါစို့နဲ့ယာတူးကြီးပြီးဘုရားစကားနားမထောင်တဲ့လူထက်ယာတူးဂုံတူးလူရဲ့တတ်မှတ်ချက်မှာဘာမှမရှိပေမဲ့ဘုရားစကားကိုအသေးစိတ်ကအစဟလာနာခံနေတဲ့သူကဘုရားသခင်ရဲ့အရှိမမြင့်မြတ်တယ်ဘုရားသခင်ရဲ့အရှိမကြီးမားတဲ့ဂုံအသေးရှိတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်115ကိုကျွန်တော်ဒီဂုံချုပ်မယ်ဆိုရင်115ဟာဒုတိယအခွင့်အရေးရပြီမဲ့ဒုတိယအခွင့်အရေးကိုမှန်ကန်စွာမကန်တွေ့နိုင်ခဲ့တဲ့အတွက်ကြောင့်ကောင်းကြီးမင်္ဂလာတွေအကြီးကျယ်လွဲချော်ခဲ့ရတဲ့ဣတိလပထမဆုံးရှင်ရဲ့ရှောလူအကြောင်းကိုဖော်ပြထားတာဖြစ်ပါတယ်ဒီနေ့ချက်တော်မိတ်ဆွေကျွန်တော်ကိုးကွယ်တဲ့ဘုရားဟာဖြောင့်မတ်တော်သူဒီ9ကြိမ်လဲတော်လဲထားအောင်မယ်ဆိုတဲ့ပြတ်တော်လာတဲ့အတိုင်းကျွန်တော်တို့ဘလောက်ပဲအသက်တာပြိုပြိုလဲလဲဘုရားကချိန်ခံများစွာအခွင့်အရေးသစ်တွေကျွန်တော်တို့ကိုပေးနေတာဖြစ်ပါတယ်ဟာလေလုယာဘာလို့လဲဘုရားရဲ့စကားကိုနာခံကြရအောင်ဘုရားစကားကိုနာခံကြရအောင်တော့ဝက်တစ်ပြက်ပဲမနာခံပါနဲ့တစ်စိတ်တစ်ပိုင်းပဲမနာခံပါနဲ့လုံးဝအုပ်တုံကြောင့်နာခံကြရအောင်ဘာလို့လဲ၄ပုံ၃ပုံနာခံခြင်း၅ပုံပုံရင်၄ပုံနာခံခြင်း10ပုံပုံရင်9ပုံနာခံခြင်းဟာမနာခံခြင်းပဲဖြစ်ပါတယ်ဒါဘုရားစကားကိုကျွန်တော်တင်ပြချက်ပြီးနာခံကြရအောင်နာခံခြင်းအားဖြင့်ရလာတဲ့အောင်မြင်ခြင်းနာခံခြင်းအားဖြင့်ရလာတဲ့စက္ကပ်ခြင်းနာခံခြင်းအားဖြင့်ရလာတဲ့ဂုဏ်အသီးအားဖြင့်ခရစ်တော်၌ဝါကြောခွင့်ရတဲ့သူတွေအဖြစ်ကျွန်တော်တို့ဘာလာအသက်ရှင်မှုကျွန်တော်အရောက်တိုင်းကိုတိုက်တွန်းခြင်းပါတယ်ဒီနေ့ဒီရက်ကနေစပြီးတော့မှနာခံခြင်းရဲ့ဟလာကြီးမားတဲ့ဂုဏ်အသီးနာခံခြင်းရဲ့ကြီးမားတဲ့အောင်မြင်မှုနာခံခြင်းရဲ့ကြီးမားတဲ့ဟလာအတိမတ်ပြုခံစက္ကပ်အနံ့ခြင်းတွေကိုတန်ဖိုးထားမြတ်လို့ပြီးတော့မှအမှုတော်မြတ်ထဲမှာဘုရားသခင်ရဲ့စကားကိုဘု
ရားသခင်ရဲ့သားသမီးများဖြစ်သည့်အားလို့ဆိုတာနာခံခြင်းအဖြစ်သွာလာအသက်ရှင်တော်သူများသွာလာအသက်ရှင်တတ်တဲ့သူတွေဖြစ်စေဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးဝေငှချင်ပါတယ်နှုတ်ကပတ်တော်အဖြစ်အရောက်တိုင်းပေါ်မှာဘုရားသခင်အသက်ခံပြန်လဲကောင်းချီးပေးပါစေတော့ခဏလေးနှုတ်ကပတ်တော်နဲ့ကျွန်တော်ဆုတောင်းအနံ့ကိုဖြစ်ပါတယ်ယေရှုရှင်မှာကိုရောကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ဣသရေလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်ရှောလုရဲ့အသက်တာကိုဒါတို့အခြေခံပြီးတော့မှနာခံခြင်းရဲ့ကြီးမားသောအမှုရာတွေနဲ့ပတ်သက်ပြီးလေ့လာခွင့်ရခဲ့ပါတယ်နာခံခြင်းကင်းမဲ့တယ်ဆိုရင်ဘလောက်ပဲအောင်မြင်ဘလောက်ပဲစက္ကပ်ဘလောက်ပဲလူရဲ့တတ်မှတ်ချက်မှာဂုဏ်ရှိဘုရားသခင်အရှိမအချီးနီးဗလာနာတိဖြစ်ကြောင်းသားတို့ကိုပြန်လဲသိမှတ်စေသောကြောင့်ကိုရောကိုယေရှုတင်ပါတယ်အဲကြောင့်သားတို့ရဲ့ဂုဏ်အသေးပဲဖြစ်သားတို့ရဲ့အောင်မြင်မှုပဲဖြစ်သားတို့ရဲ့စက္ကပ်မှုအားလုံးပဲဖြစ်အလုံးစုံကိုနာခံခြင်းကြီးဟူသောဘုရားသခင်နှစ်သက်တဲ့မြတ်နိုးတဲ့ဘုရားသခင်ကောင်းကြီးပေးတဲ့အုတ်မြစ်ပေါ်မှာတိဆောက်တဲ့သူတွေဖြစ်စေဖို့အတ္တတာတိတိကိုမဆာပါလက်တော်ထဲမှာသားတို့ဒီနေ့လောကတော်ကြားနာခြင်းပြီးကိုရောကိုကိုးကွယ်ခဲ့တဲ့အမှုရာတွေအားလုံးကိုပြန်လဲစက္ကပ်အနံ့တဲ့အခါမှာဘုရားခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝင်ခံတဲ့ရှင်ရှုဘုရားရဲ့သောနာမနဲ့ချီးမွမ်းတဲ့ခြင်းတိုင်းကိုလက်တော်တိုင်းပြန်လဲစက္ကပ်အနံ့ကြပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကြောက်တိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေတော့